ප්‍රයාගරජය අනු නමෝ Hey, Greg.
တတ်အေးလေးဒီမြေတော်ဟောကံမာမိနာတော်တတ်ဘဂဝါကျော်ဘုဘုဘာအနန္တမြေတော်အနန္တသဂုဘောအနန္တဝိပိဒုကyou
ဒီမနေ့ဟောမတရားဟာကုသန္တမမေတ္တာဘုဒ္ဓဖြစ်စေနိုင်တဲ့ပြမားတဲ့ကံဒီပြောက်ခြင်းကဒါဖြည့်ရှင်းပေးတဲ့ဤပညာပါပဲအတွေ့အကြုံရဘုရားကြောင့်မှဖြည့်ပိုင်းတရားဝတ်လို့တော့အကျုပ်လူငယ်လေးဘောရပညာနဲ့ဖြစ်ပြီးတော့ဘလို့တင်တယ်နားမလည်နိုင်ဘူးအဲတစ္ဆာလေးပါးကိုသိတဲ့အခါပိုးဆိုးတယ်ဘောအတန်ကြာရင်နိုင်ပြီဒါယုဒနာပုံမှန်ရိပ်ပြီးတော့သူတို့လေးတွေအကြောင်းလိမ့်လာတဲ့အခါအဖေနဲ့ဒီကံပြက်အမေနဲ့ဒီကံပြက်ကလေးတွေဖြစ်နေတာတွေ့ရတယ်ဒီမှာဘုန်းကြီးလည်းစားတဲ့ဖတ်မိတာသတိရသွားတယ်ဤသို့ကြီးတဲ့ပုဂ္ဂိုလ်များကိုတဲ့ပြမားတဲ့ကံကုတ္တန္တမှာရှိနေမေတ္တာဘုရားပဲမေတ္တာဘုရားအောင်ရကောင်းပါလေတကယ်တော့စိတ်ကတွေးဖို့ပြီးသားတာစိတ်ကတွေးဖို့ပြီးသားတာတော့အရက်စိတ်နဲ့မြည်ဦးလိုပဲတဲ့ပထမအရက်ကြောင့်မြည်ဦးရဲ့မှာအရက်တည်းတိတ်တဘောင်ညာညာစိန်ထားတဲ့အရက်စိန်နဲ့မြည်ဦးဟာဟိုရက်မှာအလင်တက်ပြီးပြည့်မပေါ့လားပြည့်ပါအော်ဦးဟောင်းနဲ့ဦးတက်အရက်ပြန်ပြီးရင်အနာပြည့်ပြီပါဘယ်ဦးကအရက်ပြည့်မလဲဟုတ်ပါပါအဲ့လိုပဲအတွင်းသားမှာတည်ရင်မိတ္တတွေကြီးနေတာပဲအဲ့တဲ့နေရာမှာဒေါသနဲ့ပြန်မှားတဲ့ကံမိမကြတော့ဟာတဲ့ပါရံဆိုးလေးဆိုတော့မိမတွေ့တာနဲ့သူဖြစ်ရတာမိမကျေနပ်နေသူဖြစ်ရတာအဲမိမကိုပြန်ပြီးတော့အိတ်လိုက်တယ်ဒေါသလည်းနဲ့ပြန်တိုက်ခိုက်တော့အမြဲပြည့်စည်ပုံအဲ့ဒါတော့ပြန်စားရည်ရံဆိုပူတော်ဆိုသည်ဘုရားကိုသွေးလေးတရားပြုတဲ့ပုဂ္ဂိုလ်ယန္တာတက်ပြီးတဲ့ပုဂ္ဂိုလ်အမေတက်ပြီးတဲ့ပုဂ္ဂိုလ်အဖေတက်ပြီးတဲ့ပုဂ္ဂိုလ်တန်ခါတင်းခွဲတဲ့ပုဂ္ဂိုလ်ဘယ်လိုလဲဟာဟာနော်ဘုရားကိုသိသိတရားပြုတဲ့ပုဂ္ဂိုလ်ယန္တာကိုတက်ပြီးတဲ့ပုဂ္ဂိုလ်အမေတက်ပြီးတဲ့ပုဂ္ဂိုလ်အဖေတက်ပြီးတဲ့ပုဂ္ဂိုလ်တန်ခါတင်းခွဲတဲ့ပုဂ္ဂိုလ်ဘယ်လိုလဲအဲ့ငါလူဟာတဲ့ဒီဘဝမှာဘလို့မှဘယ်လိုမရနိုင်ဘူး။တောင်းမှန်တော့လည်းမပြေဘူး။ထက်တဲ့လောက်ပဲရော့ပေါ့နော်။အတ္တတမျက်နှာကိုကဲခန့်ရင်ဖြစ်ပေါ်ပါလေ။အတ္တတမျက်နှာ။မိစေကမရှိဒီဝရဏံပေါင်းပြီးတော့အဖေတက်ဖို့လို့အကျဉ်းပေးတော်ကလေးကတစ်ကြောင်တည်းရှိသေးတာ။လက်ခံမိတယ်။တက်ဖို့လို့ကြိုးစားတော့ပါအောင်မြင်ပါဘူးမိပါတဲ့အခါအဖေရသားလေးကိုချစ်လွန်တော့အသားလေးကဘယ်ရင်လုချင်တာဘူးချက်ချင်းပဲနတ်အပ်လိုက်တယ်သူသားလေးဘယ်ရင်ဖြစ်တာသဘောကျပေါ့နော်ဒါမှလို့အဖေကိုချက်ချင်းထောင်ချပလိုက်တယ်အမိတ်နဲ့သူ့ရဲ့အတွင်းနေရအမှန်အမောင်တာဘူးအမောင်များတာကသတ္တဝါသူများတည်းဒေသာလေအမှန်ပူလောင်တဲ့ဒေသာဆိုတော့အေးတဲ့ပေါ်ပါ့မလားဟုတ်ပါဘူးအဲ့တော့သူရဲ့စိတ်ချမ်းသာပြန်လူမယ်လို့ထင်ပြီးတော့ထောက်ကြတာတကယ်အဖေသေးမအေးမဆိုပြီးတော့အစာရင်ကထားအမေကအဝင်ဝန်နာမှာပြန်ပန်းပြီးတော့အစာပြီးတော့မသေးမသေးနဲ့ဒါဆိုအမေကြောင့်ဆိုရင်အမေဝင်ရကြလိုက်တယ်အဲ့ဒီမသားတော့ခေါင်းထဲဆိုပဲပြတတ်တာမလဲအဲ့တော့ဒီမဲဆဲဆဲဆိုတော့သူခမရတော်ကြီးကသောတာပန်ကြီးကိုအာဟုစီရတာတော့နော်တရားမှတ်တော်တာပေါ့သင်္ကြန်ရှားပြီးတရားမှတ်တော်သုံးသန်းခိုင်းတော့မတည်မြဲဘူးလေအဲ့ဒါခြေဘောက်ကိုဓာတ်ခွင်စားပဲရှားပြီးခဲ့ကင်းလို့ခိုင်းလိုက်တော့တည်တာပေါ့ဘိနာတွေတဲ့ပြီးတော့မဟုတ်ဘူးဒီကိတော့အင်တာနက်ဖမ်းပြီးတော့ဒါဝန်လုပ်မေမိုရီကတ်ထဲမှာထည့်ထားလို့မရဘူးလား
ไอ้แต่ตัตติเก็งออกมาเลยไอ้ตัตติမျိုးนี่เนี่ยฮะกูอนัตตุกูอนัตตะที่ทอดตาเนี่ยพออดีอารมณ์นี่กูเนี่ยอยู่นี่อ่ะไอ้แค่ใต้มาอ่ะปุถอมีโซสอชื่อเลยซอคนละเฉยชื่อเลยพญาอมีชื่อเลยซอคนละเฉยเนาะအပ္ပတမဇာတ္တိအုပ်စုတွေဟာလာမယ့်ခုနှစ်ရက်ခုနလခုနှစ်ရက်အတွင်းမှာဒီလိုဒီပြည့်တယ်။တတမဇောကဒုတိယဘဝမှာဒီလိုဒီပြည့်တယ်။အလယ်သောငါးချက်ကတတရာဘဝဆိုင်ဘဝဆက်ဆက်ဒီလိုဒီပြည့်ပါလို့ပြရတယ်နော်။အဲအနေကတောက်တယ်လို့ပြောတာပေါ့။အဲ့တတိအရှင်ဟောဟာဧကံမုခ္ခဥပဇိရေကြမှာအစနဲ့သွားတာအမြအစသွားရှိတယ်နော်ဒီပုံလေးကြည့်အောင်ပြီကိုစိတ်ကညှို့လိုက်တဲ့နေရာမှာတဲ့အတန်တိုင်းများလို့ပဲတဲ့နေရာကြည့်ရင်ပဲ့တယ်မပြောင်းဘူးလားအဲ့ဒီကအတန်လိုက်နဲ့ပြည့်ထန်နေတဲ့ဒိဋ္ဌိဒိဋ္ဌိံဘက်ကိုဒိဋ္ဌိညွတ်ပုံပေါ်ပြီးတော့အာပြေးမယ်ဖြစ်တဲ့စိတ်နဲ့တွေးလဲပဲမျိုးစိတ်ချတယ်မုန်းတဲ့စိတ်နဲ့တွေးလဲပဲမျိုးစိတ်ချတာနော်အဲ့မှာမျက်တော်တစ်ခါမှာကလေးပေါင်းဘယ်လောက်လဲတက်တယ်တစ်စက္ကန့်ဆိုရင်၄၈ချိန်တော့ညောလာတာဒါအစနဲ့ပြန်ပြောပါတယ်ဒိဋ္ဌိံဆိုရင်တန်မြတ်အစကအတ္တအယဘဝအယအတ္တအယဘဝအယလေတိသာနော်ဒီပြန်လက်တဲ့အခါကအေကန်းတကောင်ကောင်းငင်ပြန်နေတဲ့အလဲဘင်းကိုမီးလောင်တည်မှုလေဘင်းကိုမီးလောင်တည်မှုနော်ဒါကောင်းငင်မှာမီးလောင်နေဆိုတော့ရုပ်တရားအဖြစ်မဖြစ်နိုင်ဘူးထင်ရမှာအကံဆိုရတဲ့အတိတ်နေရပဲတဲ့စိတ်ကကြံနေတာမဆန်းနိုင်ဘူးကံယူပြရနော်ဒီအိန္ဒိယကြီးကလည်းဘာမှမင်းနဲ့ဒီကိစ္စကိုသိမကွာပါဘူးအတိတ်အိန္ဒိယအကျော်ကျော်ရင်းနဲ့ပြီးလောင်သွားတာပြည့်ခွေလေးတွေကလည်းအပေါ်ချိတ်တာရှိတယ်တန်ပြီးတဲ့ပါတော့ပြာလို့လွတ်သွားတာပြာလို့လွတ်သွားတာနော်ဒီခွေလေးလိုပဲဝဲသွားတာအဲ့ဒါဤကံပြန်တာမလဲမင်းသွားဆိုမိတာအဲ့ဘယ်ကံရောက်မှလဲဖရာဖရာရှင်ကိုအဖြစ်ကဆန်းရောက်တာရောက်တော့ဖရာအမင်းရှိတယ်တကူသောဘွားကငါ့တဲ့ဒီပုံလေးတကူတာပဲနော်လေဓမ္မာဖြစ်ခဲ့ဘူးလေမဖြစ်ခဲ့ဘူးလားလေလေဓမ္မာနော်နွားခိုင်းတာစိတ်တိုင်းမကြနွားခိုင်းတာစိတ်တိုင်းမကြဒါတို့တဏှာဘာဏကံတော့ဆိုရင်တဏှာကမပြေရဘူး။ကျေးဇူးအမြင်နဲ့နာကြတယ်၎င်းတရားကိုထိပြဇာတော်သာဝီပြီးနောက်လိုက်မတော်ဘူးထိ။ကာလမချမနောတရားပေါ်တော့တွင်းညာပေါ်တယ်။ဟောတဲ့အခါမှာညံမလာရင်ဆက်တွေ့တဲ့အခါအမောင်ဖုံးတာတော့အကောင်တဲ့တတ္တဝါထိဆက်တာပေါ့။ဆက်တော့တဏှာဥပါဒံဆိုတာတကယ်တော့ကိုယ်ကြိုက်ကိုယ်ပုံစံမျိုးတစ်လုံးပဲထားကြကိုယ်ဝါဒနာကိုယ်ကြိုက်ကိုယ်ဝါဒပေါ့နော်တုံးခဲ့ထားတာဟုတ်အဲ့ဒါသူပြည့်ရှင်တဲ့ပုံစံကအဝိုင်းဖြစ်ခြင်းနေမယ်တစ်ခါကလုတာ4000ဆိုရင်ဒီမှာအေးမလားပုံမလားအဲ့ဒါဖြစ်ခြင်းတည်းကဒါများနေရှုပ်ထွေးနေတယ်အဲ့ဒါဖြစ်မလာတာဖြစ်တော့ဒီပူဓာကြီးကများတာအဲ့တော့တလကလည်းမကြင်မနဲ့ဖြစ်ကုန်နေတော့တာ။အဲဒါပူလုံးတဲ့ပုံပေါ်တယ်မှတ်သားပါ။ဖြစ်ချင်တာတွေကဖြစ်မလာဘူးဆိုရင်သုံးပြန်တာပူနေတော့လောကတကူလုံးမကြင်နဲ့နေတာ။မကြင်တော့တာပဲ။ဟုတ်ပါလား။သူလည်းပဲပြင်းမနိုင်ရင်ဖြစ်နေပုံစံတော့မရတော့ဘူးပူတာပေါ့။ပူလို့အာကြီးတော့အကြောင်းရှာလွဲတယ်။အကြောင်းရှာ။အဲဒါပူတဲ့အကြောင်းဟာကိုယ်ပူလောင်နေတဲ့အကြောင်းဟာဘဝိဇာတနာလို့ပဋိစ္စာဟုတ်သူ့ကြောင့်လို့ထင်တယ်။နွားကြောင့်လို့သူထင်တယ်။ဟုတ်ပါလား။ဘုဖူတကယ်ဝိဇာနဲ့အတားအကျ။အ
အဲအရောက်တော့နွားကိုသိဆုံးအားကြီးတော့အကြောင်းရနွားလို့ထင်တာဘူးအဲနွားကိုတက်ပြချင်တာလေသူ့ရင်ထဲပူအောင်လုပ်ရမလားပေါ့သိတိုင်းကမဖြစ်လို့တက်ပြချင်တာပေါ့တော့ပါလေလားအဲမလဲဘင်းကိုကောက်ရုပ်ထက်ထက်ပတ်မိရှုတက်ပြတာခင်ဗျတွေးကြည့်လေဘာရလက်ကပြုတ်တတ်ပါလေတော့ဩနဲ့လိမ့်ပြီးတော့တရားရှာတယ်အဲ့ဒါကိုကျင့်တတ်ပလိုက်လာကမှာတဲ့ရိုက်တာကိုတွေးရိုက်တာပြောကြိုက်တာလို့ရပါတယ်ပြီးရင်ပြီးရောမဟုတ်ဘူးတဲ့တတိမျိုးစီတဲ့တရားတဲ့အခမ်းအနားထိုင်တွေးနေပဲတတိဂိမ့်တာပဲတွေးမြတ်ကြံမြတ်အားလုံးဟာဒေါင်းလုံးလို့ပြီးတော့တင်းသားတလို့အကုန်ဂိမ့်တာပဲဘယ်ချင်းတွေးတွေးဘာတွေးတွေးအကုန်ဂိမ့်တယ်ဒါမှတ်ထားကြမယ်နော်သာမလို့အမြတ်ကြီးတွေဆိုရင်ယဟန်တန်ကြီးတွေဆိုရင်နေတန်စင်နေဆိုတာသူသူကင်းရမျက်စိလေးနဲ့နှလုံးသွင်းပြီးတတ်တာမရှိပဲနဲ့ဝေရသမသင်္ခါရတော်သလုံးသွင်းပြီးနေကြတာ။တိုက်ကြည့်နေမှဆိုရင်ဝမ်းပါပေါ့။တိုက်နှားထောင်နေပုံပုံဝမ်းပါပေါ့နော်။အပေါ်တွေမသွင်းတော့ဘူး။ဝမ်းမဆိုးလို့တော့ပေါ့လား။ခင်ကြောင်နေကြတာလို့သိရတယ်။ဒါတော့ရောက်တဲ့ရိုက်တာတွေတွေ့မြင်တယ်လားအကုန်ကိန်းတာ။ဟုတ်ပါလားမကြင်မနဲ့အားမြင်တဲ့ပူရာတွေးလေးတွေတကူကြလေးလေးဟော်မုန်းတွေညံ့လေးလေးပိုးပေါင်းလေးလေးပဲပိုးဆိုးလေးလေးပဲဟဲ့လေပါလားအဲအဲ့ဒါမှာဒေါသနဲ့သူကမိရှုတက်ပလိုက်တော့အဲ့တတိသူကိန်းနေတဲ့တံမြအဆတဲ့ပြောရတာအချိန်နဲ့ပြောရတာပြန်တော့တစ်ခါမှကလေးပါအဆက်ကန်ကြီး48ပုံတဘို့လို့ဥပ္ပယေကိုမှတ်တမ်းမှတွေ့ရတယ်တစ်ခါကြည့်လေးသက်ချင်ချင်ထပ်ရောက်တော့အခါလေးနည်းမလားများမလားမှန်ပါပါဘယ်လိုဘုန်းကြီးထင်ပါလဲ15မိနစ်မကပါဘူးအခါလေးအများကြီးပေါ့တံမြအခါနဲ့ထပ်ရောက်တော့နည်းနည်းမှမဟုတ်တာဘုရားမိတ်တော်မူတယ်အဲ့အချိန်ကြောင့်ဘဝ900ခံရမယ်ဘယ်လောက်ခံရမှာလဲဘဝ900ကိုစိုက်တဲ့ပင်ကိုပြန်စားတယ်ဒါပေမဲ့မီးလောင်နိုင်ကိုဖန်တီးပြီးတော့မီးလောင်သေးတာကိုတကယ်ကိုပြင်ကျင်တတ်ပလိုက်တဲ့တတ္တိယသူခံရပါလိမ့်မယ်။အောင်ချစ်သားကိုတဲ့အချိန်ကျလာရင်ကောင်းငင်မှန်နေလည်းမရပါဘူး။အကျိုးပေးပါပဲ။ဟောပါလား။ဒါဘုရုကိုမှအတွင်းနဲ့မှမမုန်းလိုက်နဲ့မတိစက်နိုင်နဲ့ပတိုက်ခိုင်နိုင်နဲ့အကျွေးဆရာမှာ။ဟောပါလား။ကိုယ်နဲ့ကတော့ကိုဒီဆောက်တယ်ခေါ်တယ်။ဒါခါရေထဲနေလည်းမရပါဘူးတဲ့။တောင်တွေတန်ကောင်းတဲ့ပုံလည်းမရပါဘူးတဲ့။ခေကြလိုက်ဟမ်းပါပဲ။ရဲလက်ထဲကဒီလိုပဲညာတော်များခီးသွားရင်နဲ့တွေ့ရင်ကိုဘုရားဆောက်တာ။သမောနဲ့ခီးသွားပင်လည်းဖြတ်တာပေါ့နော်။ဖြတ်တော့သမောကတဏှာကြတော့ရက်နေတယ်တဏ္ဍပါအရွက်ဒီနဲ့သွားလို့ဘုရင်ညက်သွားတော့သမောကောင်းဆောင်ကရိပ်မိတယ်ဒီထက်မှာတဲ့အမ္ပဒံကံဆိုတဲ့ပုဂ္ဂိုလ်ပါလို့တဲ့အဲကံဆိုမဲ့ချမယ်ဆိုမဲ့ချတာလေတကြီးကတော့သူ့ရဲ့မိမပဲ300ကြားတယ်မင်းနဲ့ထက်ချ300လုံးလို့ဆိုတော့အတတ်နိုင်တော့သူ့မိမကြောင့်ဆိုတော့အမှန်ရတနာရင်ချွတ်လေဘင်းကိုတဲဦးဆွဲပြီးပြစ်ချပါခဲ့တာအဲ့ဒါမှသမောထွက်တယ်။ဘယ်ကံကြောင့်မှလဲလို့ကြည့်တဲ့အခါကျတော့သူကလည်းသိစံကိုပဲသူကပြန်သားမိတာ။ယောက်ျားသေးတော့ခွေးဖြစ်တယ်။မယုံသေးတဲ့ပုဂ္ဂိုလ်တွေမိဘမယုံသေး၊ကျန်တဲ့ပုဂ္ဂိုလ်တွေကမှတ်မှာခွေးဖြစ်တတ်တယ်။အဲ့တော့မိမအိမ်မှာပဲပြန်ခွေးဖြစ်တယ်။သူတမ်းမရလို့သိထားတော့သွားလေရသိမချဘူး။လိုက်တယ်။သူကအရန်ချစ်တော့အဲ့ဒါဘေးရလူတွေကခွေးမရခွေးမုံဆိုးနဲ့ပြောခံရက်တာပေါ့ဘေးရလည်းသွားတယ်ကလိုက်ဆိုစိတ်ဆိုးလာတာအဲ့ဒါတော့သူဖြစ်ချင်တာတမျိုးဖြစ်တာတမျိုးဆိုတော့ဟောဟမသွားဘူးလားဘာကဒေါသအဘူးတဲ့ဒေါသအဘူကခွေးကြောင့်မဟုတ်တာဝိဇ္ဇာနဲ့တဏှာကြောင့်မတည်ဘူးခွေးကြောင့်လည်းဆိုတော့ဘယ်လိုတက်ပြစ်ချင်တာပေါ့သူတို့ကျေးရအောင်လုပ်တယ်လို့မြင်ပြီးတော့ကိုယ်ကိုတက်ပြစ်ချင်တာအဲမြေကမ်းပြီးခေါ်တာကိုယ်ရတာမသိချင်ဘူးပေါ့
အဲတဲလေးကိုဦးထဲမှာထည့်ချိုးရှိထားပြီးတော့ပဲလေးကိုလည်းပဲလေးပို့ငါလေးပို့ဆိုပို့ရတာပဲလေးနန်းမြစ်တောင်အလဲပဲလေးချိုးရှိတော့ပဲလည်းမသိစားပဲလေးပြပို့ပြီးတော့ပြည့်ထည့်ပြည့်ချတာပို့ရပြန်မပေါ်တော့ဘူးလေတဲဦးဆွဲလိုက်တော့ဒေသွားချတယ်ဒါကပြီးပြီထင်တာပေါ့ဒါကမှကြိုက်တာလို့ကြိုက်တာပြောကြိုက်တာချမ်းပြီးပြီးတော့ဟုတ်ပါမလားအဲ့ဒီမျိုးစီဂိမ်းတာပဲတဲ့အဆနဲ့ပြောင်းလာတာပြတော့တစ်ခါမှခရီးပေါင်းတည်းတစ်ဆက်ကံဆိုရင်ဘယ်နှချိန်နော်၄၀ချိန်ချိန်မြောက်တယ်နော်နေတော့ဘူးနေကဆက်မနေကြာမှတော့အဆပဲနေတယ်သူလည်းဘဝ900ပဲချိန်ကြလာရင်ပဲတဲ့ပင်လေတဲ့နေလည်းမရပါဘူးအကျိုးပေးတာပဲတောက်ပေါက်လားဟောကဲမှဒီလေအကျိုးပေးတယ်ရှောင်းလို့မရဘူး။ဒါတန်ကောင်းတဲ့လေဒီလိုပဲ။ယဟန်ခုနှစ်ပါးတကယ်ယဟန်ခုနှစ်ပါးဖယားကိုပို့လို့လာတာတော့ရလေးဖြတ်။ဒါနဲ့မလမကန်လေးကြတော့ဘိုးအိမ်ပါလို့ဤတဲ့တန်ကောင်းလေးကူလေးနဲ့ပြေးဝင်ကြတာ။ဝင်ကမှပဲတောက်တုံးညာမိုးနဲ့အိပ်ပြီးသွားတာ။ပိတ်သွားတာ။အကုန်မြင်လဲရတယ်။ပါပေါ်လာပေါ်လို့မရဘူး။ခொနည်းပြေးမှာပွက်။ရဲ့ရဲ့ပဲကြံတော့တယ်ဒီတော့မသိဘူး။ဘယ်ကံကြောင့်မှလဲလို့ပြီးတဲ့ခါကျတော့ဘဝတစ်ခုမှာနွားကြောင်သား9ယောက်နွားကြောင်သား9ယောက်ဖြစ်ခဲ့တာ။ဒီနေရာမှာတခါကျောင်းတစ်နေ့တရားတစ်နေ့ရွှေ့တဲ့9နေ့ရွှေ့ရွှေ့ပြီးတော့ဘာကြောင်ကြတာ။တပတ်ခொနည်းပြေးတပတ်ပြန်ရောက်တာ။အနေအမှာဘာကြောင့်ဒီနဲ့တံပိုးလေးကိုဖော့တကောင်ဝင်သွားတာဟုတ်အကုန်လုံးခွန်ရောင်လုံးမြင်လဲရတယ်။ယောက်ကနေပြီးတော့ငါပိတ်ထားလဲမကွာအပေါက်ကိုပိတ်မယ်ဆိုတာအေးအေးနဲ့ကိုယ်တိုင်တိုက်တော့ရှင်းလို့ပိတ်ထားတယ်နှလုံးပြန်လာတူပါတာဟုတ်ကလေးတွေဆိုတာမိပါကြတာပေါ့တခါကြီးမှသိရတယ်ဒီနေ့ကပူကြီးရှိသေးလားမသိဘူးဆိုဖွင့်ပြီးတော့ကိုရရဲ့ရဲ့ပဲကျန်တော့တနာကြအဲ့ကံနဲ့အဲ့ကြံလာလို့ရှောင်းလို့မရဘူးဟောပါလားတောင်းကောင်းနေဝင်ပြီးတော့ပိတ်သွားတာဟောပါလားအဲ့တော့ဘယ်နေရာမှာထိုင်တွေးတွေးအဲ့ရတဲ့တွေးတွေးကြောက်ခဲတွေးသည်များအာလို့မှာတတ္တိမကိမ်းမှာသူတို့အနာကဖြစ်နေမှာလို့ဒါအတွေ့အာလို့ဒီကိုရဲ့ယောနိဖြစ်တယ်။သူထိုင်တွေးနေတာဟာသူ့အနာဂတ်ကိုတိဆောက်နေတာလို့ပဲကြားပါ။ဟောပေါ့လား။အဲတကယ်မသိရင်လည်းမသိဘူး။ကြောက်တာမကြောက်ကြဘူးလေ။ကိစ္စကံတစ်စီမကြောက်။ကြောက်ရမလား။တွေးနေတာပဲတွေးနေတဲ့ဘက်သားကိုမုန်းတာ။တကယ်ပူစင်းတာလည်းများနေတယ်ဆိုရင်အေးလားအပူလား။အမုန်းတဲ့လက်ပိတ်တဲ့အရင်ကျန်တဲ့တက်တယ်ဆိုတော့အနာဂတ်ကပြည့်စည်မှာပေါ့။ဟုတ်ပါလားတော့နားလည်ရမယ်နော်ဒါမလို့ထိုင်တွေးတဲ့အတွေးဒီပင်လည်းအနာဂတ်တိတောက်နေတာလို့ဒီလိုနားလည်နေချင်တာတန်မြတ်အစားလည်းရှိတာပေါ့နော်တိထားပါအဲဒီလိုက်မဲ့တဲ့လူတော်မှပဲမရပါဘူးသူအစားထောင်နေရှိတယ်သူကြတော့နည်းနည်းမြင့်သွားတယ်အစားထောင်နေရှိတယ်ထိုင်လဲပုံတော့ရတဲ့တကရှိခဲ့တနေ့ဘုရားကျောင်းတော်မှာရှိတဲ့သူစေတဝန်ကျောင်းရောက်ရင်တွေ့လိမ့်မယ်နော်အကျယ်ကြီးပါပဲဟိုတော့တိတဲ့ပြည်တဲ့တပားကျောင်းနဲ့နေရတဲ့တန်ခါများတော်မှာ900တောင်တဲ့ကျောင်း900တောင်ကျောင်းရဲ့အစွန်ဖြားမှာလည်းရှိတယ်နော်ကျောင်းရဲ့အစွန်ဖြားမှာရှိတယ်တဲ့တနေ့မှာတပားကျောင်းတစ်ကျောင်းနဲ့မှာတန်ခါ10ပါးလောက်သူ့ပြီးတော့ဒေါသဖြစ်ကြတာဘယ်နှပါတော့လဲ10ပါးသောတာကအမှန်တော့တကယ်ပြီးပါပဲသောတာပြီးတာမှတ်ကြနော်အဲဒီပဲဒီအင်းနေတဲ့ဘုန်းကြီးတို့လိမ့်လာပြပါလေဒီမွေးရပါဒီပဲစကူရတဲ့ကလေးတယောက်အဆရာသူတမန်ကြီးကောင်းပြင်ပေးပြီးတဲ့အခါအခန်းအပြင်ထွက်သွားတယ်။က
ီးတော့ပြောရတယ်လဲပြန်ဝင်ပြေးလာပြီဆရာဝန်လက်ကုတ်ဆရာဟုတ်လက်ကုတ်ဆရာဆရာတဲ့လူတယောက်ပြီးလောင်လာတယ်လို့ပြောဆရာအထွက်ကြည့်တာပေါ့ပြီးလိုက်တော့ဆရာကြီးရေပြုံးတယ်ပြန်လာတာတဲ့အဲ့ဒါဒေါသဖြစ်လာတာဖြစ်လာတာလေဒေါသကနေ့မျက်စိဆိုတော့ပြီးတယ်လောင်လာမြင်တယ်အဖေကပုံမြင်တာပေါ့တန်ခါဆယ်ပိုင်းရဲ့လောင်နေပြီးအထက်ဟိုအထက်ဖြိမ်ပြင်းလောင်တာတွေ့ရတာဒါမလို့ဘိုးကြီးကြီးဘုံတိုင်းနေတိုက်ဆိုတာအကြောင်းရှိတယ်သိပ္ပံလောကလည်းလက်ခံတယ်ကုန်းပိုင်းမှာအပူတွေများရင်လေရပေါ့ပြီးတော့ပေါ်တက်သွားတယ်လေဟန်နေကိုပင်လည်းပါတဲ့လေရဝင်ရတာဟုတ်ပေါ့လားဒါတအားလူတွေကအပူအကုန်ပူလောင်တော့တရားနဲ့အရင်အရှင်ပြင်းတော့တာဘုနဲ့တရားလည်းအရှင်ပြင်းရတာပုံတိုင်းတွေများလာတာခုနကပဲပုံတိုင်းတွေတအားများလာတာသူရဒါကလည်းပြီးပဲဒေါသလည်းပြီးပဲအကျဉ်းနဲ့လည်းပြီးပဲပြည့်နေမပြည့်လို့ပူတာလည်းပြီးပဲပုံတအားများလို့တော့အရှင်ပြင်းတော့ပုံတိုင်းတွေပုံပုံများလာတာဘာမှပေါက်ကြလို့နော်ဒီထားပါအရင်ကမပြည့်မဲနဲ့ကြွားတာပုံအဲဖခင်မြင်တော့ညီပါညာဖះပေးကြသောသောကြအေးသေးသေးရှိတော့မှဖះရှင်ကဧတာတို့တဲ့ငါဖះမလာခင်သူအရစကားယူပြောနေတာဘာဒီဖြစ်တာလဲပေါ့နော်သူတို့ဖြေတဲ့စကားအားလုံးရဲ့သူရင်းကိုပြန်နှိမ့်ချုပ်လိုက်တော့မလာတာဖះမတရားလို့မဖြစ်တယ်လို့ကဖြေတယ်သူတို့ရဲ့မနောမှာမိညာကရှုနာမှာပဲအပြေထုတ်တဲ့အခါမှာမတရားဘူးတဲ့မဖြစ်တယ်ဘူးလို့မြင်တာဟုတ်။အေးနှလုံးအေးပါမလား။ဒီပေါ်မတရားဘူးမြင်မှာတော့တကယ်နှလုံးပဲအေးတော့မလဲ။မေတ္တာလာနေလား။နိုင်ရင်ပဲသူမြင်တဲ့အမြင်မတည့်မတရားဘူးဆိုတာကိုယ်မြင်နေမတည့်လို့ပြောတာလေ။ကိုယ်ယူဆနဲ့ကိုယ်ဝါဒနဲ့တည့်ရင်တော့တရားတယ်ပြောမှာပေါ့။ဟုတ်ရဲ့လား။ဒါကမဖြစ်တယ်ဘူးဆိုတာလေဖြစ်တဲ့နာကိုအခံဟိထားကိုယ်ဝါဒဟိထားလို့မဖြစ်တယ်ဘူးလို့ပြောတာ။ဒါဆိုရင်ဘေးတည်မနေဘူးလားပူလောင်နေပြီလေဒေါသဖြစ်တာနော်အဲဘုရားရှင်ကပြည့်စုံကိုပြောပါဦးဆိုတော့အနဲ့သောသောတဲ့သောတာပန်တယောက်ကျောင်းကပြန်လာပါဘုရားတဲ့ဒါမှအပြည့်မရှိပါဘူးဒါမှအဲမြို့ပြန်လာရှိတဲ့ကျောင်းဆိုတော့မြို့တကာပိတ်နေသေးတော့ဝင်လို့မရသေးတော့တောင်းရင်နဲ့အနာရေခမ်းတစ်ခုကရေးတိမ်တယ်။ဒီတဝတိကတွေ့လိမ့်မယ်နော်။အဲရေခမ်းမှာဆင်းပြီးတော့မျက်နှာတင့်နေတာဖခင်တဲ့။အဲ့ဒီအချိန်မှာတကူကထွက်ပြေးလာ။တကူကထွက်ပြေးလာ။ကံမောဖြတ်ရင်းနဲ့သူ့လည်းမြင်လိုက်တော့အထုပ်ကိုကံသူ့တဲ့တဲ့မှာအထုပ်ချပစ်ခဲ့တာ။အဲ့မဲ့တဲ့ပုဂ္ဂိုလ်ကအထုပ်မြင်တော့ဆက်မလိုက်တော့ဘူးလေ။ဒီနေ့မှာတကူရှိလိမ့်မယ်ရှာကြကွာရှာကြတော့သူမြင်တော့ခြေအားလည်းတဲ့နေတော့သကုတ်ထင်တာအပြေရှင်းဝယ်မရဘူးဖြေရှင်းဝယ်မရဘူးတတ်ပလိုက်ကြတယ်တကယ်ဆိုရင်လူတယောက်တက်တယ်ဆိုရင်စုံသမ်းပါလားနော်အိမ်ကိုလိုက်ကြည့်ပါလားကိုလေ့လာပါလားမလေ့လာဘဲနဲ့တက်ပြတယ်ဆိုတော့ဒီကိစ္စကတရားမျှတာလားဖြစ်တယ်နာလားဒါဘုန်းကြီးကဉာဏ်နဲ့ကအပြေပဲအရှုခံပေါ်နေခေါ်ရနော်ကြေးကြဘူးပေါ်လိုက်တာအရှုခံပေါ်တာပဲလေအနောက်တိကအပြည့်ထုတ်ကြတာပဲဟုတ်ရဲ့လားဖြည့်ထုတ်တော့အာဒါမတရားဘူးအဖြစ်တည်မှုလို့ပဲမြင်ရတယ်ကိုယ်မြင်တာအကုန်ပဲလေအရေဒနာဖြစ်ဖြစ်ပြည်မိတာကိစ္စဖြစ်ဖြစ်ဒါကိစ္စဖြစ်ဖြစ်ယတနာတကူတူတင်လိုက်တာအရှုခံပဲပေါ်အဲ့ဒါကိုနောက်စိတ်ကအပြည့်ထုတ်တာပဲအထာမန်အပြေထုတ်ရင်တလုံးပူရဲဆိုရင်မှတ်တာအပြေမှန်တာမှတ်ကြတော့တလုံးအေးရင်အပြေမှန်တာမှတ်ကြတော့အပြေတနာဖြစ်တွေ့လို့ရှိရင်ပူရဲဆိုရင်ဒါအပြေမှန်လို့ပဲအေးကြရင်တော့အပြေမှန်ပြောကြည့်ပါဦးပူလောင်ရင်အပြေမှန်အေးကြရင်အပြေမှန်ဒါတပြေတနာဘုရားဉာဏ်နဲ့ကြည့်တော့ဒါမတရားဘူးမြင်တယ်ဘူးဆိုတော့ကဲအေးကြမှာလားတပည့်အုပ်စုကိုအပြောင်းပြောင်းမုန်းစိတ်ပေါ်လာပဲလေမျိုးတွေမကြဘူးလားဒါအချိန်နဲ့မကောင်းအမုန်းတက်လက်ပိတ်တက်အမှန်ဘုသူမျက်နာပေါ်ပေါ်
တကယ်ဖြစ်ရမှာကဘလို့အေးပါစေပတ္တပြုပြီးပြောတာတည်းဖို့ဒီမှာမျိုးစီကောင်းတာအဲ့တော့ဒီဘက်အုပ်စုကိုလက်ခံတော့တစ်ဖက်ချစ်တော့တစ်ဖက်မုန်းနေတယ်ပြုံးတယ်ပုံဟောမှမရတာဦးလောင်းတဲ့မျိုးစီကြမှာတော့လားအဲ့အနာဂတ်မှာမှတ်ထားအမုန်းတဲ့လက်ပိတ်တဲ့ဖြစ်ပြီတဘိုးလည်းကြသွားရောပူတယ်ဆိုရင်မဲ့မြတ်တော်တစ်ခါမှခရေပေါင်းတဲ့ဧတံဖြစ်စေပြောင်းတယ်လေခက်ချင်းအရာမင်းသွားတယ်တကူကြပါတယ်ညာမှာထိုင်းသွားတယ်ဟုတ်ပါလားကိုရှုံးသွားပြီလေအဲ့ဒါဘုရားရှင်ကကြီးလိုက်တော့ဗုဒ္ဓသတိပင်ကပွင့်ခြင်းလို့ခေါ်တာဗုဒ္ဓအပိုင်လဲပွင့်ခြင်းညာလည်းပွင့်လို့ဗုဒ္ဓခေါ်တာတဲ့နောက်ပွင့်တော့လေအပုံလေးပြန်ကြည့်မယ်နော်သိမှခြင်းနဲ့အလင်းတက်ကိုပညာလဲခေါ်တယ်ဉာဏ်လဲခေါ်တယ်။အပြောပါအောင်။သိမှခြင်းနဲ့အလင်းတက်ကိုပညာလဲခေါ်တယ်ဉာဏ်လဲခေါ်တယ်။အပညာသိတဲ့သိလို့သုံးပါတယ်နော်။အလင်းတက်ပွင့်သွားတာကိုဗုဒ္ဓခေါ်တာ။အမောင်လုံးဝမရှိတော့ဘူး။အလင်းတက်ကတံပြီးလို့ပေါ့။အမှန်အားကောင်းတဲ့မိဒီကိစ္စလေးစားရပါလို့သူကမိတယ်ဆိုရင်အဝိဇ္ဇနာဘုရားရှင်ကလေးတင်ခြင်းနဲ့ဘလောက်တော့ပါဘုရားပါရမီဖြည့်စကားအသွေးသားတွေမှာမြတ်တန်တတ်တယ်တိဆောက်တာလေသုံးပက်တာနော်ဆွေရင်သာပါသွန်းပြီးတော့အချိန်ကြာကြီးတယ်သိပင်နဲ့မျိုးစုံလို့အားရဖြည့်လာကြတော့ဇလုံးကြီးကလည်းအည်သွေးအကောင်းဆုံးတောက်တမမီတဲ့စိတ်ကလည်းပဲအကြည်ဆုံးဘုရားရှင်လိုက်တော့အခုမရှိဉာဏ်တော်တင်းတော့အဲ့လင်းတဲ့ဉာဏ်တော့တံပြီးမြောက်ကိုကဲဖြတ်ကြည့်လိုက်တကယ်လင်းလို့ရှိရင်အနားမှာရှိတဲ့ပစ္စည်းများကိုလည်းထိထိရှားရှားမတွေ့ရဘူးလားအဝေးလည်းမမြင်ရဘူးလားအဲ့တော့ပုဂ္ဂိုလ်တခုအဖြစ်ထုတ်ရင်တဲ့အလင်းအမောင်ကအဓိကပဲသင်္ချာပုဂ္ဂိုလ်တခုဖွင့်ရမေးကြည့်မယ်စိတ်နဲ့တွေ့ကြည့်နော်စိတ်တွေ့ကြည့်မယ်ခလမှန်လာကြတာဆယ်ရင်းရမယ်တနည်းဘလောက်သုံးရင်ဖြစ်အဲတလပြည့်လေးသိန်းပူခြင်းကြတာဆယ်သိန်းတလပြည့်ဘယ်လောက်ပူမှလဲလေးသိန်းပူခြင်းတဲ့ဒီနေ့ဘယ်လောက်သွားမလဲလို့ပြီးလိုက်မယ်ဆင်းရဲစင်းရဲတွေ့ရတာလေဆယ်သိန်းနဲ့လေးသိန်းပြန်လိုက်6သိန်းကိုတခါ30နဲ့စားတော့1000ပေါ့ဒီ1000ဆိုရင်ဆယ်ဆိုရင်1သိန်း70လေးသိန်းแก30ซื้อไก่มาตัวละพอตะละมาแต่นี่มา2000ตัวอีกไปไก่เลยอภิเษกไม่ทันกูล่ะไอ้อภิเษกโหปองจะทาบาเลี้ยงไม่ใช่ไม่ใช่ตะละไม่เอาล่ะปัญญาอันเล่บ่ถ้าบ่ล่ะไอ้หลุติอย่างมาเลยเป็นเสียอาตมาตินทาเราณรู้ตินทาไอ้ญาณซาอัตถิเจตินทาเราหมดตะละญาณล่ะพอหรอล่ะကလေးကစကားပြောတဲ့အခါကျအယွမ်းမှဆိုရင်ဒီပု္ပ္ပစာပေးလိုက်အဖြေရပါမလားဟုတ်တယ်ကိမ့်ပံများစွာနာတရားနာဉာဏ်ခန္ဓာနဲ့ဒီလိုပေါ်ပါပဲအပန်တရားတွေတွင်ထားလို့ဘုလို့တယောက်တည်းပြန်သွက်လို့ရတာပေါ့အဖြေမှအလင်းနဲ့တွေ့ရတာအဲ့တော့ခုနပု္ပ္ပစာသကောမုံဖဲနဲ့အထုတ်ချထားခဲ့လို့သဘောတည်းပြီးတော့ဖြည့်ချင်းမပြရဘဲနဲ့အသက်ခံတဲ့ကိစ္စကိုတွေးတဲ့အခါဘုရားကတော့အဖြေရပါတယ်ဖတ်တယ်ဆိုတော့မတရားဘူးမဖြစ်တယ်ဘူးဖတ်တာဟုတ်လားအဲဘုရားညံတော့ကျတော့အလုပ်မဟုတ်ဘူးတရားမြတ်တာလည်းဖြစ်တယ်တယ်ရောင်းရံဖြစ်သွားတယ်အဲ့ဒါအဖြေမှမြတ်တာလည်းဖြစ်တယ်နိုင်တယ်တော့ဇလုံးပူဇာလို့သေးလားဘုရားကအေးစီစီပဲဖြေမသမားတော့ပူနေတာပေါ့မတရားဘူးသွားတာဖြစ်ယတနာရှားတော့မတူပါတော့တကယ်ကမုန်းပေါ့ဘုရားရှင်ကတော့ဘာမှမုန်းကြရှာမရဘူးတရားမြတ်တာလည်းဖြစ်တဲ့တန်လို့မြန်ထားတော့အေးစီစီပဲဘယ်အရသာပြီးတော့ရန်အားတက်သွားတာ
ဘာကြောင့်လဲဆိုတော့ဘုရားမြင်တာကဒီခေတ်အစိမ့်မြသိပ္ပံနဲ့မှနားလဲမှာဒီခန္ဓာအကြီးကြီးကသူထိုင်နာနေတာဖုန်းလေးတွေအင်တာနက်ဖန်းထားတယ်လို့ပဲအလန်းတကူအင်တာနက်ဖန်းထားပြီးတော့ချထားတယ်လို့ပဲတိုင်းနေရာတောင်းဆောက်အစ်စ်တွေလာနေတာဆက်သွယ်နေတာဟောပေါ်လားအတရားတွေဘုန်းကကျောင်းကြီးဟောတဲ့တရားဖန်းထားလိုက်ဒါဆိုတရားအတိတ်တော်တယ်ပေါ်နေတာလည်းအဲ့တိုင်းပါပဲတိတ်ကကံတိုင်းတရားသာပြီးတော့တဲ့ရောက်မှုရှိနေတယ်တပ်ပြုနေတယ်ခေါ်ပါတယ်လာနေတယ်လို့မှတ်ကြပါအဲ့နဲ့လည်းလာနေတာဘုရားအဲ့ဒါဘုရားကြီးကတရားတို့ရဲ့သူပြုတဲ့ကံတိုင်းတစ်ခုလာတဲ့ရောက်တော့အကျိုးပေးတာလို့ဘုရားအမိန့်ရှိလိုက်တယ်မတရားတာကိုပေါ့ခွဲတဲ့ဖြစ်တယ်လို့ဖြစ်တာပါဆိုတော့မမြင်အောင်ဒီကံလိုက်ရတယ်နော်ညမတ်ကြပါခုနဇောကိုပြန်တွေ့လိုက်ဒီပရမေဇောများဒီလာမယ်ခொနေရဲ့ခொနေနဲ့အတွင်ဘုရားသူ့ပြည့်တယ်အနကနော်တဏမေဇောဒီဒုတိယဝါကသူ့ပြည့်တယ်အလေဇောငါးချက်ဒီတတ္တရာမောဇာယိဘာသက်ချက်သူ့ပြည့်မယ်ဆိုအနကကိုမလားခဲ့ဘူးဘောတူထိုင်နေကြတယ်ပြေရဲခொနေရဲ့ဘာလားခொတရားနိုင်ပြီလာမနေဘူးလားအဲ့လိုပြန်တွေးရတယ်ဒုတိယဘွားကတတ္တမဇောလဲလာမနေဘူးလားဒါနေတာပဲလေဒီလိုလားသောက်နေတာပဲတကယ်ဘွားဆက်ဆက်ပြုတဲ့ပြုခဲ့တဲ့အလဲဇောကတည်းကလဲလာပြီးတော့ဆက်တယ်မနေဘူးလားအဲ့လိုပြန်ယူပါမယ်ဟုတ်ပါလားဒါဘုရားနေနေတော့ဒီမိနဲ့ကြံနိုင်တကူကလည်းတက်ရောက်လို့အယူပေးတာလို့ဘုရားသိရှိတော့အမြင်ရတော့အယံတော်ရမလာပါခင်ဗျာအတိတ်ကပြုတဲ့ကံကိုအမိရှိပြပါတောင်းပန်ကြရအဲ့ဒါမှတ်ကြရဲ့အခုသောဘုရားတုန်းကအဲ့ပုဂ္ဂိုလ်ကစိတ်တူကြီးဖြစ်ခဲ့ဘူးလေဟာတယ်လေစိတ်တူကြီးဖြစ်ခဲ့ပါဘူးအဲ့ဒီစိတ်တည်းကြီးကဘယ်တံဝန်ထမ်းလဲဆိုတော့ဒီမြို့ကြီးတစ်မြို့ကိုလမ်းပေါက်ပြီးတဲ့အခါတောလမ်းကြီးကအမှန်ခက်ခဲတဲ့လမ်းတော်ရက်ချပေါ်လာတော့ဓမြသူကြီးလည်းပေါ်တယ်တိုင်းလက်ကအဆိုးကြီးလည်းပေါ်တော့ကုန်းထဲတွေကိုစစ်တပ်နဲ့လိုက်ပို့တဲ့တောင်းဝထမ်းရတယ်ကုန်းထဲတွေကိုလိုက်ပို့တာနော်ဒီနေ့မြို့မှာတတ်ချတာမြို့အပြင်မှာတတ်ချတာလေအဲ့ဒီကုန်းထဲတွေရောက်လာရင်လိုက်ပို့ပေါ့အဲ့လိုတောင်းဝထမ်းနေတာတနေ့တော့ဝဲတဲ့အဲ့ဒီကုန်းနဲ့မရှိလို့ခေကာလာညဘက်တကောင်ရံညဘက်တကောင်ရံစစ်တပ်တဲကိုနွားတဲ့တည်းဝင်လာတယ်နွားတဲ့တည်းဝင်လာတယ်ဤလိုက်တော့မိလုံးနဲ့ကြီးလိုက်တော့အပြူလူလေးမြောင်ဖြစ်နေတယ်အပြူလူလေးမြောင်နော်မိမမပြေအောင်ခုတ်ရလိုက်ပြေးလာရတာတဲ့အဲ့လာပြီးတော့စစ်သူကြီးရဲ့မနေ့ကျတော့တပည့်ပြပို့ပေးပါလို့ပြောတော့ခေါင်းငိတ်တယ်ပေါ့နော်အဲညာအိတ်ခံဒီအိယာကပက်လက်ခံလိုက်တော့ကလေးမလေးကတန်းလာအောင်အဲ့မှာအတွင်းပေါ်လာပေါ်ရင်အဖြစ်ဆက်ထုတ်အောင်ပေါ့ဆက်တွေ့လာမှာနော်တကယ်ရှင်ကိုဒီလေးမလေးရွယ်ဒီအေးဒီမေတ္တာအပြည့်နဲ့ရွေးမဆောက်ဆောက်ပို့လိုက်ပေါ့ဟုတ်ဘူးတဲ့သူတွေးရညံ့တာတွေးညံ့တာတွေးတော့တာကအဲ့ကလေးမလေးကိုအိမ်တော်တူတဲ့ပုံတွေပေါ်လာ။ဘေးကတောင်းတာနော်ပေါ်လာ။တွေးတောင်းတယ်ခေါ်တယ်။ဘေးကညံ့တာနော်။အဲ့ပုံကိုရွေးချယ်တာတဏှာအဖြစ်ပေါ့။တောင်းတာနော်။အဲ့ပုံပုံတကအကောင်းတဲ့ဘိုးဆုံးဖြတ်တာဥပါဒံလို့ခေါ်တယ်။ဟုတ်ပါလား။အကောင်းတဲ့ပုံပဲအဲ့ဒါ။အဲ့ဘေးကဥမာပေးပါလေ။တေလာအောင်စာနေတဲ့မွေကောင်ရှိတယ်ဆိုပါဘူးတေလာအောင်စာနေတဲ့မွေကောင်အဲ့မွေကဖားလေးဟပ်ပြီပဲတော့ပါမလားအဲ့လိုပဲဒီအာယုံကိုမလုပ်ဘူးကတူကောင်းတဲ့ပုံမှာဆောက်ကြောနေတင်းမလားဘူးလားဟိုပေါင်းပြီးတော့အကောင်းတဲ့ဖို့ဖို့ပုံမှာဆိုတော့ယောက်ျားလေးမရှိမှရမှာပေါ့ဟုတ်လားအဲ့တော့ပြည်များလုံးယူတယ်ပြာကဲဒါတရားနှမ်းခေါ်တယ်ကြောက်လာတော့ဗားတဲ့လက်ပါမှာ
လူမသိအောင်ဖတ်ထားလိုက်တဲ့ဒါနဲ့ဒါသွားဖွယ်ရတာပေါ့ဖတ်ပြီးတဲ့ကတည်းပြန်ပို့တော့ငါကောင်းသမဲထပြီးတော့စက်သားတွေကိုတန်းစီခိုင်းတာပဲဟောခိုင်းတာပဲအဲ့ဒီပြီးတော့မှတရားကြောက်တယ်ကွာတဲ့သဘောရှိတယ်ရှားရှားစမ်းဆိုတော့ရှားတာပေါ့အဲ့မှာတော့ကြားမှာဖွတ်တဲ့စက်သားတွေ့ပြီလို့ပြောတာအဲ့တော့မှဒီကောင်းတစ်ခုပဲတဲ့တက်လိုက်တော့ဆိုတော့ကလေးလေးကဖြည့်ရှင်းလို့မရဘူးလေဖြည့်ရှင်းလို့ဝေးရလားဒီလားရှာတယ်ဘာကမှကြိုက်တာကိုလို့ကြိုက်တာပြောကြိုက်တာချင်းပြီးပြီးတော့ဟုတ်ပါမလားပฏิပုဇေကိန်းတော်လာပဲဒီလားပြည့်တယ်လို့ဆိုတာအသာထောင်တဲ့ဘုရားတထောင်တဲ့ဖြစ်ရပါမှဒူတော်ကျူပြီးဖြစ်မှာပေါ့ခြေသားကိုသင်ကြလာရင်အချိန်ကြလာဓမ္မနေပြီဆောင်းဖို့ပြရပါကျန်ဆိုပါဦးအချိန်ကြပါရင်ဓမ္မနေအပါရလေ။ကဲသူလည်းပဲဖြည့်ရှင်းဝင်ရလား။မရပါဘူး။မရဘူး။သူလုခဲ့တာတော်တော်ဆိုးဆိုးလုခဲ့တော့ထက်တူလာတာပဲ။ဒါတော့မတရားတာမှမဟုတ်တာ။ဟုတ်လား။အဲ့မှာပုံရံတော့ပေါက်သွားပြီးတော့ပတ်တန်းလေးရေးထားရတယ်။ထားကြည့်ပါဦး။ဤနောကဤနိုင်တရားသူကပြဿနာဖြစ်ဖြစ်အစုကံအဖြစ်နဲ့စိတ်ကပြန်ဆူလိုက်တယ်ပေါ့နော်အဖြစ်ထုတ်ရင်ဒီတိုင်းထုတ်ရင်ဖြစ်အေးတာပေါ့ပြေးကြပေါ်လာဟာအစုကံပေါ်လာတဲ့ပေါ့ဟုတ်လားရောင်းရတဲ့ကူနားထောင်လိုက်တယ်တွေးကြပေါ့နောက်ဖြစ်တာအဖြစ်ထုတ်ရပါလေထုတ်တဲ့ကဒီတိုင်းအဖြစ်မှန်လို့ကတော့နှလုံးအေးတာပေါ့ဟုတ်ပေါ့လားပြန်ပတ်ကြည့်ပါဦးကိလောကအနိစ္စမြာမရှိအတိနေမှာမရှိယုတ္တအတိတ္တအာဒီထက်တူထက်ညာလာတယ်လို့ယုံထားပါတဲ့ယုံကြည်မှုဤအဓိကပါမမြင်နိုင်တာတွေကိုဘာနဲ့လက်ခံမလဲဆိုရင်ယုံကြည်မှုနဲ့လက်ခံရတာဘုရားတို့ရဲ့ဒီမထာညာတို့ယုံကြည်မှုနဲ့လက်ခံထားတာအများကြီးပဲယုံကြည်မှုကလည်းမနာအရေးကြီးတယ်ယုံကြည်မှုတရားတရားကမှန်လို့ရှိရင်သောတာပန်ဖြစ်တယ်။သောတာပန်ဖြစ်တယ်နော်။တော်တော်ရမ်းရုံတာမဟုတ်ဘူးတဲ့။တတ္တိဟတိတတ္တကတ္တဘောရေလို့အာရုံစာမေယအနေပြပါဠိကိုထုတ်ပြတယ်။ဘုရားရှင်ရဲ့ဉာဏ်တော်ကြီးရဲ့ဟောကြားတဲ့တရားယုံကြည်တဲ့ပြီးပါပြီ။ဘုရားဉာဏ်တော်ဟောတာကကိုယ်မြင်တာတော့မဟုတ်ဘူး။ဒါပေမဲ့ဆက်ဆက်လို့ညနေမှာရှိပြီလက်ခံနိုင်ရင်တော့ဘာသာမှဖြစ်ပါပြီ။တတတရားမနာရေးကြည့်တယ်လို့မှတ်ကြပါ။ဘာရေးကြည့်တာလဲ။တတတရား။ပမာလူဟာယုံကြည်မှုဘယ်လိုခေါ်လဲ။ယုံကြည်မှုပါ။မိလင်နာပညာမှာဖတ်ကြည့်တော့ရေးကြည့်အောင်သိရတယ်။ရှင်နာဂတိနာအဖြေသမားမိလင်နာမိယအမေသမားအရှင်ဘုရားတဲ့အရှင်ဘုရားကဘုရားရှင်ကိုမျက်စိနဲ့ကိုယ်တိုင်မြင်ဘူးလားတဲ့ဘုရားမရှိတော့အကြာကြီးကြာမှတွေ့တာဆိုတော့မမြင်ဘူးပေါ့ဒါဆိုဘုရားမရှိဘူးပေါ့တဲ့ဘုရားရှိတာအရှင်ဘုရားယုံမလားလို့ပြောတာပေါ့အရှင်မြင်လည်းပဲရှင်သာရိပုတ္တရဟန္တာကြီးကပြန်ပြီးတယ်တင်မင်းကြီးလည်းတဲ့ဟိုအဘိုးရှင်မင်းကြီးမြင်ဘူးလားလို့ပြီးတော့သူကမြင်ဘူးလားမြင်ပါဘူးမရှိဘူးပြောပေါ်တဲ့ရှိတယ်လို့ယုံသလားဆိုတော့သူ့ကိုယ်သူသုံးတတ်တယ်ရှိတယ်လို့လက်ခံထားတယ်ယုံကြည်ထားတယ်ဘာလို့လဲလို့ပြီးတဲ့အခါကျတော့တက်တည်တွေခိုင်ပါလို့တဲ့ဒါလည်းတက်တည်တွေခိုင်ပါလို့နန်းရှင်ပရမညာတို့မြတ်မြတ်သာငါးပါးတို့တန်လျက်တက်တည်ပေါ့နော်တက်တည်တွေခိုင်ပါတော့ကြောင့်ရှိတယ်လို့ငါကမှတတ်မှတ်ပြီးနှလုံးပင်ထားတယ်ယုံကြည်ထားတယ်မျက်နှာမြင်ဘူးလားမမြင်ဘူးပါဘူးကဲကိုယ်ကိုပြန်ကြည့်ဗကံခေအနာထာမင်းတို့အင်္ဂတာမင်းတို့ရားဘူးလားမမြင်ဘူးလားမမြင်ပါဘူးရှိတာယုံကြပါဘူးမမြင်ပါဘူး
ပါလို့ရပါတော့ဟုတ်လားဟုတ်ပါတယ်ကဲအင်းတို့အောင်ဆွဲတယ်မြမကြီးကြီးကြီးတာမြင်ဘူးလားမြင်ဘူးပါဘူးယုံလားအဲ့ဒါထားခဲ့ယုံနေထားလဲပေါ့အောင်ကဲပြီးမရေးတွေကိုအိမ်ထဲနဲ့ကြီးရတယ်ဆွဲပြထားတယ်အဲ့ဒါယုံလားမမြင်ဘူးတာတွေကိုသူကလက်တွေမခံနဲ့ရမ်းရုံတော့ဘူးအဲတရားစကားအစ်စ်ခေါ်ဘူးဟုတ်ပါလားရမ်းမရုံတော့ဘူးတက်တယ်ဆက်ဆက်နဲ့တက်တယ်ခိုင်မှယူဖို့ဟုတ်ပါလားလေဘုရားရှင်ညံတော်ကြီးနဲ့မြင်ထားတာဘုရားမြင်ရလားကံဆိုတာကဘုန်းတော်ညံနဲ့မြင်ရလားတော်တော်ဆက်ဆက်ကြည့်ရတာလေတက်တယ်ခိုင်ယူဖို့ဟုတ်လားအဲ့ဒါဘုရားရှင်ကအမိရှိတာကသူခိုင်းနေတဲ့ကိုပဲအတန်နဲ့ဖန်ထားတဲ့ဘုံကလိုက်နေရမပြတ်လာနေတာဟုတ်ပါလားအဲ့အလက်ကျလာလို့ရှိရင်ဘုံထဲမှာစစ်ပွဲဆိုရင်စစ်လိုက်တဲ့အတန်ဆွတ်တာဟုတ်ပါလားတခြင်းဆိုတဲ့တခြင်းတန်ဆွတ်လာတာပဲလေအဲ့လိုပဲအကျိုးပေးမှပဲပေါ့အဲ့ခုနပုဂ္ဂိုလ်ကတကယ်ကိုကိုပဲမြတ်သားမယားလူရင်းလူယောက်ျားတက်တို့ကြံပြီးတက်ခဲ့တာဖြည့်ခြင်းနဲ့မရအောင်တက်ခဲ့ရမလားသူတော်ကြုံပြီသူလည်းဖြည့်ခြင်းလို့ရလားမရဘူးအခွင့်မရတဲ့အသေးသေးလေးသူတော်အကျိုးပေးနိုင်လဲမလားရပြီနော်အဲ့ဒါကိုသူကယုံလားလို့မေးတာပေါ့ယုံလားယုံဖို့လိုတာပဲလေအဲ့ဒါမျိုးပုံနည်းသတ္တပြောအောင်နော်အခုတူးနာတူးဟာမျက်နှာတိဆောက်ပုံအသားရေလက်ချောင်းလေးရစမတူကြဘူးလေအဲ့ဥမာပြင်လက်ချောင်းလေးတွေပဲပြောအောင်နော်ဗိုက်ထဲကစပြီးတော့အိဆောက်ထားတာကိုယ့်လက်လေးတွေကြာတော့အတူရှိနေကြလားဖះကြတော့လေးချောင်းလို့ညီတယ်လို့သိရတယ်အဲ့ဘက်ကန်ချောင်းလဲဆိုတော့တဲ့ဒါအတွေးပဲနော်သူရဲ့ကိုယ်ရဲ့ပုံပေါ်တဲ့အခါအတွေးနဲ့မှာတပတ်သားကိုချစ်တယ်တန်ဖိုးထားတယ်အဲ့ဒီအရန်တော်သူမြင်ခြင်းနဲ့အပူကြီးတော်ကိုခံစားခြင်းတော့သွားတာတွေကိုဖြည့်တာပြီးသူပြီးတော့ဝန်းနေတာတစ်ခါတားရတာဘုရားဝန်းတာတဲ့ပီတိအေးနဲ့ပြဆက်တာလူငယ်တွေလည်းနဲ့ပေးတယ်ပတ္တတ္တတာတော့ပြောနေတာရုပ်လည်းအမြန်မရွေးဘူးတိတ်ဆန်ဟန်စအသက်ပေးခြင်းပေးပြီးတော့ဖြည့်ခြင်းပေးတာဘုရားအားကောင်းတယ်အဲ့တည်းအရှင်ကဒီဆောက်လိုက်တာမို့လို့တချောင်းလေးတွေကရည်အောင်ဒီရှိပါလေအလုံးလဲကြီးတယ်တခါမြောင်းမြန်မြန်ကြီးနေဘုန်းကြီးသင်္မင်းကျွမ်းသာစတဲ့မြားကိုတနမ်းမလက်ပုခတ်ရိုက်နဲ့နှိစက်တည်းပြုကြခြင်းကြောင့်ကင်းတဲ့ပစုံတဲ့ဒါကြောင့်ကြောင်းမြန်မြွေးလေးလဲအစာကျူးလို့လောဘကြီးလို့သောတာများရင်ကြောင်းကြောင်းမြွေးလေးဖြစ်တတ်တယ်ဆိုတာတည်းပြီးကဲခတ်ကြီးကြောင်နေဆိုရင်လက်သေးဖြစ်သွားတယ်။ဘာမဟုတ်လား။တခြားမရှိတော့ဘူး။ဒါဝက်ကြတာဖွာဖြစ်သွားတယ်၊ပိုဆင်းရသွားတယ်။ဒါလည်းနော်။ဒါသွားတာကြီးလို့လို့ဘယ်လိုပြုထက်မတတ်။အိတ်တန်တတန်များလို့ရင်ဥတန်နေပြီးပုံပေါ်တဲ့ပုံပေါ်ရောအကြီးကိုကြီးရတို့ပုဂ္ဂလညာလို့ပဲချော်လို့ဖြစ်ပြီးတော့လက်ချောင်းကြီးရလက်မကြီးနေဖြစ်ကုန်တယ်။ကန္တန်ကုန်တယ်ဟုတ်ပါမလားအဲ့တော့လက်ချောင်းလေးတွေကြီးအားဖြင့်ကသူ့ရဲ့အကံအကျိုးပြီးကိုမှန်းလို့ရတာဘုရားလိုပဲလက်ချောင်းအလုံးကြီးတယ်မကြီးတော့လဲကြီးလော့ရှည်တဲ့ပုဂ္ဂိုလ်တွေဆိုရင်တကယ်လက်ကြီးပါတကယ်ချမ်းသာဟုတ်ပါလားမကြီးမညာနဲ့ခွယုတ်ခရိုင်နဲ့ဆိုရင်တကယ်လက်ဆင်းရတာတွေ့ရတယ်ဟုတ်ပါမလားတော့မှအရန်ကြမ်းတမ်းတဲ့တရားတွေပြုတယ်တဲ့ဒီကြည့်လိုက်တော့ဟုတ်တယ်ကိုရုပ်ခင်တဲ့အရင်ကျန်တာတချောင်းကြီးကတိုးတာသူမလှဘူးပေါ့နော်တကယ်လည်းကျန်တာကမှတွေ့ရတယ်ဘွာလည်းကျန်တာပေါ့အဲကျန်တာလည်းပုံပုံကြီး၎င်းရဲ့ရှိပြီးတော့တကယ်လှတာတွေ့ရတယ်အဖေရကတွေ့ပါမလားတွေ့ပါတော့နရွဲ့လက်ဆန်တွေကြာတော့ဗျာနရွဲ့ကြာတယ်ဇန်နီမပါအပေါ်ချုံတက်သွားတယ်နွားတွေဝတ်တည်ကြည့်အပေါ်ချုံတက်မသွားဘူးလားဒီနာအပေါ်ကတန်ဒီပါလားပါဘာပေါ့လဲဘုရားကျတော့နာအပေါ်မှာတန်ဒီရရှိပကုတ်တော့မထောက်ပါဘူးတိတယ်နာပါအ
အဲ့ဒါဘယ်ကံလဲပြီးတော့ဟာတဲ့အတွင်းထဲမှာအစ်တန်နဲ့ရှင်းပြီးနှလုံးအေးအေးနဲ့သူရောကိုယ်ရောချမ်းသာငြဲရန်ဆုံးဖြတ်တယ်ဘာလို့လို့နော်အစ်တန်အပြည့်နဲ့တစ်ဖက်သားအေးရန်နဲ့ကိုယ်လေးအေးရန်ရမယ်ဘယ်ဆုံးဆင်းသာပြီးမှနှလုံးအေးအေးနဲ့ဆုံးဖြတ်ချက်ချအစ်တန်နဲ့တိဆောက်ခဲ့တာပညာအရင်းနဲ့ခေါ်ပါလားရှိဦးဤတဲ့အခါသူရောကိုယ်ရောချမ်းသာအောင်အရှိကြည့်ပြီးဆုံးဖြတ်တယ်အမြဲတမ်းချလို့မရှင်းရင်လည်းပညာရှင်များထံခင်ကဲပြီးတော့ကောင်းပြီမကောင်းပြီလုပ်တယ်မလုပ်တယ်မေးပြီးတော့မှသုံးဖြတ်ချက်ချတယ်အဲ့အခြေအမှုကြောင့်ဒါအနာမဆုံးလို့ပေါ့နော်ဒေါသမများလို့လွဲပြီးတော့လာလာညာရှိရထားအဲ့စကားဘုန်းကြီးကသဘောကျတာလူတွေလက်ကြည့်တော့ဟုတ်တယ်ငါအမြဲဒီအောက်ကကျော်လောင်းရှိတယ်အဖိုင်းရဲ့ပုံရိပ်ဆိုရင်လူတွေမှာဩဇာရှိလိုက်တာသူမြတ်ချာရင်သူညတ်တာအောင်သူမြတ်ချာတတ်တာအေးတဲ့ခေါင်းဆောင်ဖြစ်တာပဲဟုတ်ပါလားတကူတက်မကကြီးအခါကျိုးရောက်တော့လဲရင်းမှုတွေနဲ့မကြီးတဲ့ရင်းမှုတွေပေါ့နော်ဓာတ်ပုံတွေကကြည့်တော့လည်းကိုကြည့်တာဟုတ်တယ်နားအပေါက်ပါဒီအသားအများကြီးတွေ့ရတယ်ရှင်းအောင်စဉ်းစားနိုင်တယ်အရှိကြီးကြတယ်ဒါခေါင်းဆောင်ဖြစ်တာပေါ့ဟုတ်ပါလားနဲ့လည်းပါတယ်နော်အဲ့တော့ရုပ်လက္ခဏာတွေကလုံးဝညှင်းလို့မရဘူးဒီကံတက်တွေကိုတရုပ်ခေါ်တာဟာလုံးလုံးညှင်းမရအောင်ပါနေတာမဟုတ်ပါဘူးလားအခါမျက်လုံးခဲမျက်လုံးကအမှန်လှတာမြင်တဲ့ပုံပေါ်ကအစ်ကိုချေရတာအားကြောင့်လဲဆိုတော့တဲ့ဘာသာကြီးတဲ့အခါအပြစ်မှမရှာဘူးတန်ဖိုးသာချင်းပြီးတော့ကောင်းတယ်ကောင်းအောင်အမေဟာတားလိုက်ချက်တူအမေတားလိုက်ချက်တဲ့စိတ်နဲ့ဆောက်ရှောက်တယ်လူရည်နဲ့မျိုးလုံးတော်ပေါက်ပြီးကြတာဒီသီဝိပင်လက်ထက်တုန်းကတခါဖတ်ဘူးလေမျိုးလုံးသူကျင်နာဌာနမျိုးလုံးတော်တရားမြင့်ကြောက်ကြဒီလိုမရဘုံနာအောင်ဆောင်ပြီးတော့အလူခံလာအသေးစရာခေါ်ဒါတရားအရန်ထိုင်ပြီးတော့သူကျင်နာလေးဘိုင်းတောင်းမှန်ရတယ်မျိုးလုံးဘလူပန်းနဲ့မျိုးလုံးမရှိရင်ရှင်မျိုးတော့မရပါဘူးငါ့ကိုကြားမလုပ်ကြနဲ့ပြန်ပြစည်းစက်ထဲလိုက်တယ်။ပြင်းပြီးပြင်လို့ရနေတယ်။ပြရနှမျောနေတာ။တော့ကြာမလုံးနဲ့စည်းစက်တော့တစ်စက်ထဲတယ်ကြွတ်တယ်လား။အကောင်းရအောင်လုပ်ပြီးတာအေးဒီဘုရားအရန်ဆွမ်းတာလည်းနော်။မြင်ရပါသေးတယ်ပြင်လို့ရပါသေးတယ်။အောက်ကြာမလုံးနဲ့နောက်ဆုံးတစ်ချက်ခတ်လိုက်တော့ထွက်သွားတယ်။အဲပြန်ပြီးလဝတဲ့ထဲတော့ဟိုကတက်ပဲတရားမြင်မယ်နော်လူလဲလူလဲရောကလေးတည်းကလည်းတောက်လာပါ။အိုးဝမ်းသာလည်းပီတိဖြစ်လိုက်တယ်။တရားမြင်တော့သူမသိပါဘူးမပြောတာတဲ့။တစ်ဖက်ကမြင်ရတာ။ကဲနောက်တစ်ဖက်ပါဖောက်တော့နောက်ကမမြင်တော့လည်းအတွေးနဲ့ပြောတာပေါ့။ပီတိဖြစ်တာနော်။အတားရင်ဖြစ်တော့မမြင်ရတော့ဘယ်ရင်လုံးတော့မရဘူးပေါ့။အာရှေ့ပြင်နေရတော်ကြီးတွေကိုဝိုင်းပြီးဥယျာဉ်လုပ်ထားတာ။ဥယျာဉ်နံပါတ်တစ်ပါးနဲ့သွားနေရတယ်။တစ်နှစ်တရားတဲ့ဒီအတွေးပဲတော့နေ့စဉ်နေ့စဉ်နဲ့မန္တန်6ခုမှာလူကပြုသူတွေလူခံလာတာသူကတည်းကပေးပြီးတော့ပြောတာအဲ့ဒါပြန်တွေးပြီးတော့သူဖုန်းထဲမှာသူသူပြန်ပြီးသားပြန်ဖွင့်ကြည့်သူလို့ပေါ့နော်တအားပီတိဖြစ်တာမျိုးလုံးဖောက်လို့ကလည်းပြောတာဟုတ်ပြီပီတိဖြစ်တော့အဲ့ဆိုင်ရရိုက်ခတ်တာတွေးတွေးနဲ့နတ်လူဖြစ်တာအဲ့ဒီနိုင်သွားကြည့်တော့ကြမ်းမြင့်ကြောက်ပြာနေလို့မရဘူးဘာပေါ့လဲသူ့အီချင်းတဲ့ကိုသွားကြည့်တာနိုင်သွားကြည့်တယ်ခေါ်တာပေါ့အဲ့တော့ကြမ်းမြင့်ဒါကြောင့်လဲကြည့်တာပေါ့တယောက်ကြီးရေးတယ်ပြိမှန်လူမလားပေါ့နော်ဤလိုက်တော့အလောင်းတော်ကြီးပီတိဖြစ်တယ်မြင်တော့ဆင်းလာရတယ်ပူဇော်မှသူရမှာဟုတ်အချီးတန်ပြီးတော့ဘာလုပ်လဲဆိုတော့ကြမ်းမြင့်ဖြစ်ကြောင်းဒါအတွက်လာတာလဲတော်တဲ့သူကိုပေးဖို့ပါ။ဘာသူလူကျင်တာလဲဆိုတော့ငါတေသူလူကျင်တယ်တေမတော့ဘာဖြစ်မှာ။ကုသိုလ်ဆက်ပြုပါမှာတဲ့။ဘာသူလို့လဲမမြင်ရဘူး။ဘာကြောင့်ဆိုတော့မမြင်ရ။ဘယ်လိုမရှိတော့ဘူးလေတဲ့။ဒါဆိုတော့တော့ဘာကိုမတောင်းတနဲ့ဒီဘတော့ရမယ်ပြောရတယ်။သူပြီးသားဟာငါမလိုချင်ဘူးလို့ပြောတော့။တရားမြတ်အညာအကြတာသာညာနဲ့ထေမင်းကြီးတူတဲ့
ကန္တနေရနောက်ဘာကြမှာအကျိုးပေးတဲ့ထင်တာမဟုတ်ဘူးဒီဘာမှာအကျိုးပေးနိုင်တယ်ပထမဇောတွေကယောမှာအကျိုးပေးဒီဘာမှာအကျိုးပေးနိုင်တာတရားမြတ်ထောက်ပြတယ်နာဘာလို့ရမလဲဆိုတော့သူပိသတ္တိယူတော့ပြန်သုံးချပြီးရှိတယ်တစ္ဆာဆိုတဲ့ဘာလဲလဲတရားမြတ်နေပြီးပါလားနော်ဧကောင်းပြီလေတဲ့ငါဆိုမယ်တဲ့ဉာဏ်ဆိုတော့မရပုံနေပေါ်ရတယ်ပိဋိပြန်စားပုံလေဟောတယ်ပိဋိပြန်စားပိဋိစားတယ်ခေါ်တယ်နော်။ကောင်းပြီတဲ့နေ့စဉ်နေ့စဉ်တဲ့အနတ်၆ခုမှာ၆သိန်းကိုလူတန်းတို့ကလူကံဖြစ်တဲ့ပြည်သူတွေဘာသာပြီးပြောတိုင်းပြောတိုင်းငါတကယ်ပြောခဲ့တာအမှန်ပါတဲ့။ပိဋိဖြစ်တာဘာသာပြောတာအမှန်ပါ။ဣတိသာစကားကြောင့်တဲ့ဒီမျိုးလုံးလင်းရပါစီလို့ပြောလိုက်တာနောက်မျိုးလုံးပေါ်အတက်ပြီတရားအော်ပါလားမရတခါနဲ့တစ်လုံးတည်းတခါမျိုးလုံးပေါက်လို့လည်းတကယ်ပြောတာပါတဲ့အဖိုးအိုမျိုးလုံးရသွားတာပြီတကယ်ပြောတဲ့ပြည်ဖြစ်တာအမှန်ပါဤတစ္ဆာစကားကြောင့်ဒီမျိုးလုံးလဲမှန်နေလို့ပြောလိုက်တာနောက်မျိုးလုံးတခါပေါ်တစ်လုံးလုံးပြန်ရတယ်ဒီဘလောက်ကြောင်းနေဖောက်ဖောက်အိမ်နေဖောက်ဖောက်ဆက်နေမယ်ဖောက်မြင်နေတယ်နောက်မျိုးလုံးဖြစ်သွားတာတကယ်ဖြစ်စေအဲ့ပြည်သူတွေကိုဘယ်ဖြစ်နေပြောင်းထုတ်ပြီးတော့ငါတို့ဒီငါတို့ရဲတဲ့လူကြပိတ္တအပြည့်နဲ့လူကြလို့တတ်တည်ပြီးဘူးလေခင်သားတို့တဲ့အဲ့လိုမျိုးလုံးဖောက်ပြနေတဲ့အချိန်ဟာဘယ်လောက်များလဲဆိုရင်တဲ့ကောင်းရင်အခြေတွေတွေ့တာမလားအဲ့အခြေတွေကလူရဲ့မျိုးလုံးများတယ်အဲ့တတ်တည်တွေပါလားဟုတ်ပါလားအဲ့အားကြောင့်ပြဆောက်တဲ့အခါမျိုးလုံးကအရင်တည်းအကောင်းဆုံးအသာလို့ဖြစ်ဟဲ့လေမလားအဲ့ဒါမျိုးလုံးလာတဲ့ကလေးတွေမွေးလို့ရှိရင်မိမာတွေကဇီဝတ္တတာတွေ့ရတယ်။ဒါအချစ်တက်လက်ဝတ်တာပါလာတာဟုတ်အချစ်တက်လက်ဝတ်တာပါလာတာ။ဘာပေါ့လဲ။အဲ့တော့ရောက်ကြည့်ရမှာမျိုးလုံးပဲလေ။ဒေါသအမှန်တည်းရင်ကနန်းဘုံဖြစ်မျိုးလုံးကပြုတော်ဖြစ်သွား။ဘာပေါ့လဲ။ကျိန်းနေပဲ။ဒေါသကြီးမျိုးလုံးပြုတ်မတတ်တော့ဆိုအဲ့ဒါတကယ်ဟုတ်တယ်။ပြုတ်ဖို့ထွက်သွားနဲ့လည်းနော်ဒါအသာသာလေးတော့အကုန်မှန်နေတယ်နားလည်မလားဒါမလို့ကမ္မတ္တိအကျိုးပေးဆိုရင်ညင်းလို့ရပါမလားတတိခံရင်ရောမှာပေါ့နားလည်မလားအဲ့ခဏတော့သုံးသပ်တစ်ပတ်အကြောင်းနောက်တော့လေ့လာဖတ်ကြနော်ဟောဒါပေမဲ့ဤလောကကြီး၌မတရားတာမရှိနားလည်မင်းကိုအာယုထထပတ်ပြည့်စုံတဲ့မျိုးကျင်းတဲ့ခဲ့တဲ့ပုံပုံမျိုးတွေကြောင့်အဲ့မျိုးတွေကြောင့်ချိန်ကြတော့လားပေါင္ကမာနေလဲပဲအဲ့ဒီမိလောင်သာတားလို့ရလားဟာခွေးဟိုလဲတော်လာဖြစ်လို့ဆက်လို့တော့ဆက်တာလဲတော်တာပဲနော်တဲမျိုးဝတဲဥဆွဲရေးတဲ့ပြချအဲ့ကတည်းကညာနေနေလိုက်တာလားကလေးတွေခေးသွားရင်လည်းပဲရှောင်လို့ရလားပုဂ္ဂိုလ်တံခိုးတဲ့ဝန်သားတာကိုပိတ်လိုက်ပြီးတော့ဝါတာပြီးတဲ့ကလေးခုနှစ်ယောက်ရဟန်းဖြစ်တော်ကမိုးဝံမိုးရတဲ့အခါဂူလေးရဲ့ဝင်လိုက်တာတုံးတုံးကပိတ်သွားတာခုနှစ်ကြာမှပုံလို့ရတယ်။တာဖရာကစိတ်သားလို့တဲ့အကျိုးပေးဟာလာတဲ့အခါကောင်းရင်ကောင်းရင်မှနေလည်းမရပါဘူးတဲ့။ပင်လည်းလည်းမရဘူးပြည့်တဲ့ပုံလည်းမရပါဘူးတဲ့။ချိန်ကြလာရင်ပြန်မှနေလေဆောင်လို့မရဘူး။ဟုတ်ပါလားအမေအဖြစ်တယ်နာမဟုတ်ပါဘူးဖြစ်တယ်လို့ဖြစ်တာရှိပါပဲနားလည်မလားအတရားသာရှိပါမလားမရှိပါဘူးဤလောကကြီး၌တရားသာရှိမဖြစ်တဲ့အားမရှိပြုတော်ရဲ့ဖြစ်တော်ဟောပါလားနားလည်တယ်နော်အချိန်ကျလည်းရှောင်လို့မရလားနားလည်တယ်နော်အချို့တိမ်မက်ကံပါတဲ့ပုဂ္ဂိုလ်တွေရှိတယ်ဘုရားတစ်ခါကျရင်ကိုယ်မှာသေးတယ်ရှိတယ်ကျန်တဲ့တဲ့စီလည်းပဲတိုက်လို့ရတာလားရှိတယ်ပေါ့နော်အဲယဟန်ဘုန်းတော်ကဘုန်းတော်ဒီဘက်ရဲ့အားဆိုရင်ရုပ်တရက်လဲပြီးတော့နောက်စီတီသေးသွားတာအဲဘုန်းတော်ကကြုံမေးဖို့တကယ်လေးယူထားတာလေးလာကြတယ်ဒါမှမမေးရဘူးဘုန်းတော်ကစကားပြောလိုက်ရင်မေးသွားရင်မေးသွားရင်နဲ့အသေးမှပြတယ်ပြောဘုန်းရဲ့လို့တေခင်းရပေါ်နေတာပဲလို့သိလို့ရှိရင်ဒါကံကိုကံနဲ့ဖြစ်
ရှာဖို့ရနိုင်တာပေါ့လို့ဟောတော့ပြစ္ဆုပန်ကံလည်းပဲလမ်းမဲ့ခွန်တည်းရဲ့အဲ့ဒါမဲ့ဆိုတာယူပြီးမှလည်းပြင်လို့ရတဲ့တလောက်အတူဆက်နေရတာလေဒါမျိုးတိမက်ကံအချိန်ကြတော့မပြောပြဘူးမတွေးပြဘူးအဲ့ပုဂ္ဂိုလ်ကလည်းကြုံဘူးလေအဲ့ဒီမက်ကံကျတော့အဲ့ပုဂ္ဂိုလ်လာတဲ့ယောဂါဘာမှဖြစ်တာမဟုတ်ဘူးဘုရားအကျဉ်းချမ်းပေးနိုင်တဲ့အာရှိပိုင်းစမ်းနဲ့အဲ့ပုဂ္ဂိုလ်လာတဲ့ကဆေးကြီးမေ့နေတယ်ဒီမှာဆေးကြီးပေါ်လာတယ်အမြင့်တိလဲတာချင်းဘာပေါ့လဲဆရာမလည်းအလိုပဲဒီမက်လူကျင်ဆေးကျက်ပန်းသွားတာပဲဘလောက်တော်တော်ဆေးကျက်ပန်းသွားတာပဲဘာပေါ့လဲဆရာတို့ကအပြစ်မတင်နဲ့တော့ကိုယ်ကံညာရင်ဆေးကျက်ပန်းကိုပန်းအဲ့ဒါလည်းဆရာတော်ဆေးကျက်ပန်းတယ်မရဘူးကြည့်ကြလေရှောင်းလို့ရလားတော့ပေါ့လေပုဂ္ဂိုလ်တပည့်တယောက်ဆိုတဲ့ဒီလိုပဲအဲ့ဒါကုသိုလ်အများကြီးဖြေတာပေါ့မကန်သာပြီးတော့ဒီကံညံ့နေလို့အဲ့ဒါဆစ်ဆိုဆစ်ဆစ်တော့ဘုံတော်တော့ဖွဲရမှာဖြစ်နေတာအဲ့လောက်တော့တည်ုံဖြစ်နေတယ်ဘုလို့သူကံပြလို့ရတယ်လို့အဲ့ကံပြပြီးတော့တော့ဆရာမတယောက်ပြောင်းလဲပြောင်းစားသိနေပြောင်းသွားတယ်ဘာမှမလုပ်ပါဘူးဟုတ်ပါလားဒါမလို့ကံကျိုးပေးလိုက်ရင်တကယ်ညံ့လာရင်ဆရာဝန်တော်ဆေးကျပါတတ်ဟုတ်ပါလားဒါမလို့အချိန်ကျလာရင်ဓမ္မတည်ပြီးရှောင်းလို့ရပါဟုတ်ပါလားနားလည်ပါလေနော်ဒီဣလောကကြီး၌မတရားမရှိအဖြစ်တရားမရှိလူပြုတဲ့ခြင်းဖြစ်ပါအဲ့ဒီကြားတတ်ဆိုပါဦးဣလောကကြီး၌မတရားမရှိလာလာတဲ့အခုတွေ့မြင်နေရတာတွေဟာဒါအကျိုးပေးနေခေါ်တာပေါ့ဟုတ်လားဉာဏ်ရှိတဲ့သူမြင်ရတာကြားရတာခံစားရတာအားလုံးဟာအကျိုးပေးအကျိုးပေးအဲ့ဒါအတိတ်ကံဟာမှတ်တာအချိန်နဲ့အကျိုးပေးနေတာအချိန်တိုင်းပါလေတစ်ခါတည်းရလာတယ်လို့မထင်နဲ့အချိန်တိုင်းဆက်တယ်နေတာဘယ်တော့မှမပြေပါနဲ့နော်အဲ့ဒါနဲ့ဖန်ထားတဲ့ဖုံးလို့ပဲတောင်းဆိုလာတယ်လူလာတဲ့ဘုန်းတော်တွေဟာအတိတ်ကအမှန်ကောင်းတဲ့စေနာတတ်ဒီအကျိုးပေးခံစားနေရတာ။ဒီတော့တဲ့ဘုန်းပါဆိုရင်အမြန်ဆုံးပြီလို့ခေါ်ရမှာပဲနော်။ဒီလည်းရောက်နေပြန်နေ။ပြာစားစရာလည်းဒီနေ့မနေ့ဒီနေ့ဖို့ပူဇော်လို့လား။ဒေဇာပူဇော်လို့လား။ဝိဇာပူဇော်လို့လား။တိုင်းမကြီးလည်းထက်တယ်လားမကောင်းဘူးလား။ကောင်းရတယ်ပြီးတော့မြင်ရတာလည်းပဲဘုရားပူပါတယ်တန်ခါပူပါတယ်ကြားရတာလည်းပဲအစ်မင်းတဲ့ဘုရားတရားတွေကိုကြားနာနေရတယ်အကျိုးပေးကောင်းခေါ်တာပေါ့သူခေါ်လဲအဲဘယ်ကံလဲဆိုတာဘုလို့ဆက်ဆက်ကြရတယ်အာလုံးကပြီးတဲ့ခொနေရဲ့ခொနလာခေါ်တဲ့အတွင်းဒါပြန်ကြည့်လိုက်နော်အင်္ဂရမြတ်များကိုဝါစုတင်တယ်လို့ပြည့်တင်တယ်မကပ်ဘူးကတ်တဲ့အခါမှာအရှင်ဘုရားဆိုတာချက်စားလို့ပြောလားချက်ပြီးသားအရှင်သစ်ဟုတ်လားအင်္ဂါလည်းချုပ်ပြီးသားအတ္တအရှင်သစ်ယုံသည်နဲ့ကျုံးရှင်နဲ့ကြွားလိုက်ဝတ်တာပြီးတော့လူရတယ်ပြီးတော့အရှင်ဘုရားဆိုပကံသိသွားပါလို့ပြောလားဒါကြပါဘုရားဆိုအချုပ်ပဲလက်ကလည်းသိတယ်နော်ပြီးတော့မှဤတဲ့ချက်တဲ့အခါဤရန်မင်းပုံရန်ဘုရားပါဘုရားအဲသုဒ္ဓပြုနေမပေါ့ဘူးလားเออเอล่ะได้จ้ะนี่นะဒီမှာကကိုယ်ကိုချက်စားလားချက်စားရပါဒီမှာကိုယ်ဟင်းရောကိုယ်ကိုချက်စားလားဘယ်လည်းမချက်ရဘူးเนาะချက်ပြီးသားအစ်စ်မစားရဘူးလားတက္ကောင်းဆီရသေးလားအဲ့ဒါအစ်စ်မြင်နေတာပြီးတော့အမြင်ဆုံးတရားလဲနာနေရတယ်ဒီတော့ပေါ့လေဒါသုတောင်းပြည့်ရင်ဘောအကျိုးပေးတယ်ခေါ်တာနားလည်မလားအချိန်တိုင်းမှတ်တာပါမြင်ရကြရတယ်ခံစားရတာမတညာသည်ဝိပါကအကျိုးပေးနေတာတွေ့ရကြအကောင်းကြီးဒီမှာလာစုတဲ့အချိန်ဖြစ်နေတာဘာပေါ့လဲအဲ့လောက်တန်ဖိုးရှိရထားပါတော့ဆက်တွေ့တဲ့အခါမှာအကုသိုလ်ပဲလဲလိုက်ရင်တော့ကိုရှုပ်မှာမျိုးတွေချတာအကုသိုလ်ထပ်ချရင်ပူဆိုးမှာကုသိုလ်ပေးတော့အကောင်းရတဲ့ကြာနေဌာနစောတယ်ဒေါသဖြစ်တယ်ကိန်းတဲ့စိတ်တွေနဲ့ဖြစ်နေမယ်ဆိုရင်တော့ရှင်အနာကကောင်းပါမလားမကောင်းဘူးလေ
ပြန်ပြောမယ်เนาะလိုက်တည်နေတာတော့ပြန်ကြည့်ပါအတိတ်ကအကြောင်းချင်းရပစ္စုပန်အကျိုးပစ္စုပန်အကြောင်းနာရရမယ်เนาะအရင်ကကောင်းလို့ကိုကောင်းကိုကောင်းရင်ဆံကောင်းဘာအခုမြင်ရတွေ့ရတာအကျိုးပေးနမတ်နဲ့အကွက်ဟုတ်ပါလားအဲ့ဒါကိုဆက်တွေ့တဲ့အခါအဲ့လကုသိုလ်ရပါရဲ့တဲ့အကျိုးပေးဖြစ်ပါရဲ့တဲ့အလိုမကြအားမရသဏ္ဍာန်ရင်းဆိုအချင်းချင်းပြိုင်နေတိုက်ကြခိုက်ကြဆိုတော့ဒါကြတော့ကောင်းလေလားအနောကောင်းမှာမလားအင်းကကောင်းလို့သူကောင်းတယ်သူမကောင်းရင်တော့သူမမှာပေါ့ထက်ကောင်းနေရမှာပေါ့ဟုတ်ပေါ့လားအင်းကကောင်းလို့သူကောင်းတယ်သူကောင်းရင်တော့ကောင်းပါလိမ့်ဒါတို့ဒီအညာဘက်ကဘုရားကြီးယဟန္တာသွားတဲ့ဆရာဘုရားကြီးနော်မိရှိတဲ့ကံအေးရကောင်းလို့ကိုကောင်းတယ်ကိုကောင်းရင်တောင်းကောင်းပါလိမ့်မယ်ပြန်ပြောပါဦးအေးရကောင်းလို့ကိုကောင်းတယ်ကိုကောင်းရင်တောင်းကောင်းပါလိမ့်မယ်ဝေဘူးဆရာဘုရားကြီးကဆုံးမလာကံယူပြီးနားလည်တာအခုတလားတဲ့တွေ့မြင်နေရတာအကောင်းနေတွေ့နေရတာအဲ့ရနေဘုရားအတိတ်ကအကြောင်းပြန်တွေ့ရှိတော်တဲ့ဘူးနေမယ်ဆိုရင်အကုသဖြစ်မသွားဘူးလားအနာကတက်မှာပေါ့ကောင်းတာကောင်းမှန်းသိပြီးတော့ကုသိုလ်ထပ်ဖြစ်ဘူးဟုတ်လားအော်ဒီလိုပဲကောင်းရင်ကုသိုလ်ထပ်ဖြစ်မယ်ဖရာကုန်လေးပြန်ပွားမေတ္တာလေးပြန်ပွားပဋ္ဌာန်းလေးရွတ်မေတ္တာလေးပြန်ပြန်ဒါနလေးပြန်ပို့မကောင်းဘူးလားအဲအဲ့ဒါကိုဘူးချိန်မှထိုင်ရင်းနဲ့အတိတ်ကမကောင်းတာလေးမကြည်တတ်စရာလေးအနာဂတ်တဲ့ပူဇော်ရင်လျှောက်တွေးနေမယ်ဆိုရင်ဘုသူရှောင်းဘုရားရှောင်းပါလေ။ဒီကုသိုလ်ကပေးတဲ့အခွင့်အရေးကောင်းရှိပါရဲ့တန်းနဲ့ဆက်ပြီးကုသိုလ်မထည်ပဲနဲ့ပူဇော်တဲ့မှာတော့ပုံရှုံးမှာပေါ့။သဘောပေါ်လား။အင်္ဂါကောင်းလို့ကုသိုလ်ကုကောင်းရင်ကုသိုလ်ကောင်းပါလေ။တလားတယ်ကိုပြတ်ခတ်ရတယ်။ဘာမှပူဇော်မရှိဘူးလေ။အဲ့ဒါကိုပုံနောက်ကဟာပြန်တွေးဘူး။ရှိတော်တဲ့ပူဆိုတော့အခွင့်အရေးပေးပါရဲ့တန်းနဲ့သူအခုထပ်ထည့်တော့ရှေ့ကောင်းပါမလား။သဘောလားနားလည်ပါလေနော်အဲ့တော့ပြင်ရပါတောင်းရောဆိုခိုင်းရအကျဉ်းကြီးဆုံးပါလားဒီလောကမှာကွယ်တဲ့ကို့အတွက်သိချက်လက်ချံနဲ့တကယ်စစ်စရာကောင်းတဲ့တက်ကတော့ကုသိုလ်တက်ပဲဗျာတာသမီးတွေဆွေမျိုးတွေခင်မွတ်တဲ့ဆက်မစားဧည့်သည်တွေဗျာသိချက်လက်ချံချွတ်လို့မရဘူးတဲ့အဲ့ကုသိုလ်တာသမီးရတာသိချက်လက်ချံချွတ်လို့ရတယ်ဗျာအကုသိုလ်တာသမီးကသူ့အတွက်တောင်းမှမကြည့်ဘူးကြားတယ်။သူကကိုယ်တောင်းမှပြန်ယူမှာ။ကုသိုလ်တာသမီးကသူ့အတွက်တောင်းမှမကြည့်ဘူးလောလောဆယ်ကြီးအေးတယ်။ကိုယ်တော့တောင်းမှပြန်ယူလိမ့်မယ်။တခြားတာသမီးတွေကတော့ဗျာတောင်းမှကြည့်တယ်ဒုက္ခပေးလိမ့်။ဟောပေါ်ရှင်းရှင်းလေးပြောထားတာ။လောလောဆယ်ကကုသိုလ်ကအချမ်းမှုနှလုံးအေးတာပြောတာ။အသက်ရှင်ခွင့်ရတယ်ဆိုရင်မှတ်ထားမရှုံးကျုပ်ကလေးလောကဓာတ်ကြီးညာတယ်သိသေးတာသိသေးတာကြုံညာတယ်ကြွေးသေးတယ်မျိုးပြောကြတာအမှုရေးဖြစ်ဆိုတော့သူမှသိတဲ့ကြပြီးထပ်ပေါက်မရှိကြဘူးဘုရားအားပေးတယ်ဘုရားတို့သမီးတို့ဘုံမေးမရသေးလို့အတက်ရှိကိုရလာရတယ်ခင်ဗျာမရှုံးသေးဘူးကြာလက်တခါရှူမှန်ကမျက်တော်တစ်ခါမှကလေးပေါင်းတသိန်းကြီးအဲ့ချိန်မှာဘုရားကဘွားပြီးတော့အခွင့်အရေးရတာပဲထောင်ကြလေထောင်နဲ့မှအခွင့်အရေးရတယ်ဗျာလို့ကိုချက်စားကြမလို့ချက်ပြီးသားစားပြီးတော့အခွင့်အရေးရတယ်အဲအလောင်းတော်ကြီးများရဲ့ပြည့်စင်နော်မင်းဘွားတို့ကမှတစ်ချက်တည်းထက်မင်းရဲ့ဖမ်းလို့ထောင်နဲ့ရောက်နေတယ်ရောက်တာကသူကအခွင့်အရေးကောင်းပဲစိတ်မစင်ရဘူးအေးချမ်းချမ်းနေဝင်ရတယ်တဲ့ဘာမှမစင်စင်ရဘူးချက်ပြီးသားစားနေရတာဟိုတကယ်ချင်းတကယ်ကိုကျေးဇူးတင်လိုက်တာသူမေတ္တာဘွားတယ်အပေးပဲလေရှူစဲထူစဲမှာရှူခွင့်ရရင်တွေးလို့ရနေတာပဲပြစ်တာပေါင်းလိုက်တကိုးကြီးတာပေါ့အဲ့ဒါကိုပွားများပြီးတော့ပီတိဖြစ်တော့ပြမကြီးလို့ဖြစ်နေတာလမ်းရမြင်တော့ပြမတဲ့ပြမခေါင်းတွေတိုက်ပြီးတော့ဒုက္ခရောက်သွားတာပဲအဲဒီညာရှင်မြန်ပြီးတော့ရှင်ပင်ကိုပြန်လှုပ်ပင်နေရတယ်ဘာပေါ်လဲအဲ့ဒါအသက်ရှင်ခွင့်ရနေရင်မရှုံးနိုင်ဘူးလေဘာပေါ်လဲအဲ့ဒါငါရှုံးနေငါပွားပြည့်စည်ပြီးတင်တာအမှားပေါ့
တော့ဘာဝိပါကကိုစားအခုအသက်ရှင်ရနေဒီဘာကအကျိုးပေးပဲပေါ့ကုသိုလ်ကြောင့်မတည်သေးဘူးရှုလို့ရနေအခုတို့ဖြစ်လို့ရနေတာပေါ့တော့ဘာလဲအဲ့ဒါကိုဥဒ္ဒလနဲ့ရှောက်စဉ်းစားဘာဆိုးပြီးပြောလို့ပြောဆရာရှောက်ပြောနေတာပေါ့ဘူးရှုစေထုတ်ခဲမှာရှုမရသေးမရှုနေဘူးအကျိုးပေးတောင်းခေါ်တာပေါ့တော့ဘာလဲနားလည်ပါတယ်နော်အဲ့တော့နှလုံးသွင်းဝင်ရသေးတယ်ကုသိုလ်ဖြစ်ပြီးတာလေဟုတ်ပါရဲ့လားအဲ့တော့ကုသိုလ်သားသမီးဟာစိတ်ချလက်ချဖြစ်လို့ရတယ်။ဟုတ်ပါလားသူ့အတွက်တာဝန်မကြီးဘူး။ तू ကကုကိုပြန်တာဝန်ယူပါ။အဲ့ဒါကိုမွေးရမှာတဲ့။ရောသမီးတရားဟောရင်တော့ဒိဋ္ဌာနာထောင်းမှအနှစ်သာရအဖြစ်ပါလား။ပြန်ပြောမယ်နော်အခုမွေးလို့ရတယ်။တတိကိဏမွေးရပဲလေ။ကဲရှင်လဲသူကဲမှာပဲကဲအချိန်ကြာအချိန်လေးရတာတော့တတ်တော်အားလုံးဒီဘုရားများစွာကဒီဟာအာဝိလပြန်ဆုံးရပြီသွားကြတည်ရပါလိဟုတ်လားဒါနှလုံးအေးပါစေဗတိခဏဆိုင်နိုင်ကြပါစေဒီမေတ္တာလေးညွှန်နိုင်ပြေးကြပါလားမေတ္တာပါဘုရားမေတ္တာတက္ကမှာခရေပေါ့တသိလေးတသက်ကဆိုရင်၄၈ကျင်းကျင်းရဟိုဒီထက်မှာအများကြီးရပါပြီလေအဲ့ဒါတော့ခရဟိုပြားတဲ့ကဆိုတဲ့အတန်လေးအခက်တော့မဆုံးခင်လေးအဲ့လောက်ကလေးတော့ဝင်သွားပြီဆိုရင်များသူတော်ကောင်းဖြစ်သွားပြီညာတယ်မင်းအားကြီးတဲ့တက်ဖြစ်သွားပြီဘွေးကြပါဗျာတဲ့တဏ္ဍမှာဟုတ်ပါလားအဲ့ဒါများများမွေးရတယ်ဘုရားပုံနောက်ပြန်တွေးပြီးပူရခေကျော်တဲ့ပူရဆိုလက်ရှိအချိန်ကပြည့်စည်ပါတာပေါ့ကိုမရှုပ်ဘူးလားနားလည်ကြရဲ့လားအဲ့ဒါအကျိုးပြီးတော့ရပါရဲ့တန်းနဲ့အကောင်းထပ်ပြီးမသွင်းတော့အနာဂတ်အချိန်တွေမကောင်းဘူးဟုတ်ပါရဲ့လားနဲ့လေရလားဒါအရင်ကကောင်းလို့ခုကောင်းရင်အဲ့ဒါရှင်လို့ရနေတယ်အခွင့်ရမယ်ဆိုတဲ့ကုသိုလ်မမွေးပဲနဲ့အကုသိုလ်မွေးမှကိုရှုံးတာပေါ့ဟုတ်ပါလားနဲ့လေမိလားမွေးပါတဲ့နဲ့လေပဲနော်အနာဂတ်တည်းသိချင်ရပါတယ်ကုသိုလ်သားသမီးဟာတုတ္တတာဝန်ကြီးလားသူကတော့ကုတာဝန်ယူပါလေဟုတ်ပါလားသာမီးနဲ့ပတ်သက်ပြောတဲ့သဘောကြမှာကြကိုယ့်အတွက်သိချက်လက်ချက်တကယ်ချစ်လို့ရတာကကုသိုလ်သာသမီးဘွေးရမှာနော်တတိထရမယ်ကုသိုလ်သာသမီးအတွက်တောင်းကြည့်လားမကြည့်ပါဘူးပြင်းတောင်းအေးချမ်းနေတာအဲသူကတော့ကိုယ့်ကိုပြန်တောင်းဝင်လိမ့်မယ်ငါကမှသွားပြီးလို့ချမ်းသာတယ်တော့ပါရလားအဝင်တယ်မလားဒါပေနော်အဲ့တော့ကိုယ်နဲ့ကပြန်သွားပါဦးနော်ကြည့်ကြုံနေရတဲ့ဖြစ်ရမှန်းများဘူးဘုန်းကြီးတို့ပြောရသိခင်ရကြဖြစ်နေအဖြေထုတ်တာမှန်လားမှန်ပါဗျာဒါပြဿနာဖြစ်တွေးလိုက်လို့ရှိရင်အဖြေမှန်ကဒီလောကကြီး၌မတရားလာရှိမတရားရှိယူသောတရေရှိသူမှာဟုတ်ဘုန်းနာဇလန်အသက်ခံတဲ့သဘောထင်အသက်ခံတဲ့လမ်းဖမ်းပြီးတော့ဘုန်းကြီးကသဘောကျတယ်အခါတရားမှာကိုယ့်ဘက်ကကိုကြည့်တော့လောကအကျောင်းအဖြစ်ကိုယ်မှန်နဲ့သူမှန်ကိုယ်မှန်နဲ့သူမှန်သူဖက်ကမှားတယ်အမတရားဥဒ္ဒမင်းနေပုခံအမယ်ဟုတ်ရဲ့လားတကယ်လဲမတရားမှုလို့မြင်ရတာလေလောကအမြင်ပေါ့တို့တော့တဲ့ပရမတ္ထသဘောအပြင်တော့ဒေါသဒေါသပဲဟုတ်ပါလားအကုသကအကုသပဲလေဒါလည်းနော်ကျောင်းတိုင်းဘုရင်ပိတ်တာဖြစ်တာကွာအကျဉ်းချင်းဟောရင်နိုင်ရင်လည်းသဘောပေါက်တယ်။ကြောင်းမှုတဲ့ပုဂ္ဂိုလ်ကမတရားဘွာလည်းမပြည့်သေးဘူးစိတ်ကန်းလုံပြီးတော့တူတာ။ကြောင်းတဲ့ဘုန်းကြီးကအမှန်ဒုတဲ့ပုဂ္ဂိုလ်ကအမှန်။အဲဒီကံဒီယောဂါဖြစ်တော့တကယ်ဒီမဲ့ပဲကျုံတော့သူ့မဲ့တရားတော့ယူတာမှတ်တာပေါ့။ဒါမှလို့အာမကောင်။အဲမှာဒကမတယောက်ကအနာနာကြပြီးတော့ကျောင်းကိုဘုရားမှာလဲဖရားဆိုကြားမှာမနာမှာမကျင်တဲ့ဉာဏ်ပေါ်တော့အဖြေမားနေတော့အဲ့ပုဂ္ဂိုလ်မုံတာပေါ့အဲမုံတော့လေးကိုတွေးတော့လေးတည်သွားအဲသူပဲပိတ်တာဖြစ်တာဆရာဘက်မှာဖြစ်ခဲ့တာဒါကြီးဆရာဘုရားကြီးကတရားဟောဆိုင်နေအဲ့ကြောင်းတည်းရတာသူကပြန်တော့မှာရပိုင်းလေးပဲရှိသေးတာညကြတော့ကျန်ရည်တို့ကိုထင်ပြပေါင်းတဲ့ချိန်ပြတော့မဲမဲဖြစ်လူလဲလူပြီးတဲ့အခါမှာတတိတော်ပါဆိုတော့
ဝတ်သားလည်းမရှိနေကြမရှိပဲပဲပြိတာဖြစ်နေတယ်။ဒါတော့ဟာတဲ့သူတွေကတော့အပေမကြအောင်ဟောပြီးတော့ကိုယ်တိုင်ကပြိတာဖြစ်ရလားလို့ပြောတယ်။ဒါလည်းပြန်ဖြေပါတယ်။ဘုရားဇာလပြန်တော့ပြန်။အဲ့ပေါ်အဲ့ဒါဖတ်ပြီးတော့သဘောကျလုံးလို့ဖတ်ထားတာပါ။အခုဖြစ်တဲ့ပြစ္ဆုတ်ပံကာလကြီးကြနော်။အလုံးမှာကဲနားရှိလေကြားရင်မတော်တိတွေးကြမပေါ်ဘူးလား။အဲပု္ပ္ပာပေါ်တာသူလည်းပေါ်အရှုကံပေါ်တာပေါ့နော်။အဲ့တွေးတဲ့အခါမှာနားမှာကြားတော့မတော်ပေါ်လာမှာတတ်တော်တင်ပြီးဆက်တယ်။အဲ့ရင်တော့မှခုနကကံတဲ့အကျိုးပေးကိုနားလည်တော့အဖြေမှန်ပေါ်ရင်နှလုံးအေးတာပေါ့။အတိကငါဟာသူများကြောင့်လူခဲ့တဲ့စိတ်ဆင်းရဲဒုက္ခတဲ့ကံဟာထပ်တူလာတာလို့မှတ်ထားရမယ်။ဟုတ်ပါလား။အဲ့တော့သူဟာပြုသူအတိဖြစ်သူအဟောင်းလို့နားလည်ရတယ်။ဩငါကံကတက်ပြုလို့သူကစိတ်တွေပြောင်းပြီးတော့ငါ့ကိုကြောင်းလူပါလား။သူကသူတက်ပြူလို့ဘုလို့နော်သူ့ရဲ့ဒီခန္ဓာအိမ်ကိုကွဲ့လဲရတက်ပြူလို့စိတ်တွေပြောင်းသွားတာဟုတ်ပါလားအဲ့ညသူလို့ဖြတ်သွားပြီးတော့သူ့အကျွေးဆက်ပေးရတာတဲ့ငါအကျွေးကြည့်ရလို့နားလည်ရလို့နားမလည်ရင်တော့သူကမတရားဘူးဆိုတော့ဒေါသနဲ့အဲ့ပုဂ္ဂိုလ်ကိုမုန်းလိုက်နဲ့တွေးလိုက်တော့အပ္ပဒါပြောပြီးချမ်းသာတာတွေးရတာလေဟုတ်ပါလားပြောပြောပြီးချမ်းသာတာတွေးမှလားကိုချမ်းသာတာအဲ့နိုင်မရနိုင်ဘူးကဗတ်ပြုံထုတ်ပြခြင်းနဲ့တက်ပြခြင်းနဲ့များလိုက်တော့မောင်းပြီးတော့ဝတ်သားလည်းမရှိနေရာမရှိလည်းသူပဲပိတ်တာဖြစ်ရတာဒီကမ္မဝဏ္ဏအရေးကြီးဆုံးပဲလေဥပါဒံကံဉာဏ်မှာရွေးချယ်ပုံကသူ့ကိုမုန်းတာမရကြည့်ခြင်းနဲ့မနေသေးခြင်းနဲ့သူပြောတာကိုကြည့်ကိုမကြည့်ခြင်းနဲ့ဟုတ်ရဲ့လားမုန်းနေတဲ့သူကမှောင်မသွားဘူးလားအေးတာဖြစ်စေပြောတာမှောင်သွားတာလေဟုတ်ပါလားအဲ့လိုမျိုးတွေချာလို့မတည်ပါတာကြောင့်အဲ့ဆိုတော့ကြောင့်ဘာကနေဖြစ်တဲ့အခါပိဋကဖြစ်တာဟောပါလားအဲ့လောကကြောင့်ကတော့သူမှန်တယ်ဟိုကမှန်တယ်ဒါပေမဲ့ပရမတ္ထဏီအချင်းပြုတဲ့အကံတဲ့အကျိုးပေးတာသူနားမလည်ဖြေမှားသောကြောင့်ဒွါလာနဲ့ဆိုသူရှုံးသွားတာပေါ့နားလည်မလားအဲ့မှာဘုရားဖတ်ပြီးတော့သဘောပေါက်တယ်ဘုန်းတော်တွေကမတရားဘူးထင်ကြားနေဒွါလာဖြစ်တတ်တယ်အဖြေမှားတာအပါနဲ့အဲ့တော့ဖြစ်ရအားလုံးကမှတ်ထားကိုလိုခဲ့တဲ့အတိုင်းပြန်လာတာလားလို့သူနားနေတာတက်တူလာတာလို့မှတ်ထားရပါဘောလားနားလည်မလားတော့အမှန်တည်းအပြည့်မှန်တာရရင်ပူကြအကြောင်းဘာမှမရှိဘူးအဲ့ဒါအေးချမ်းနေနေပဲပြေလို့ရလားကဲကို့ခါကျရင်မန္တန်ရောက်တာတွေမဟုတ်တာပြောတယ်မခံရဘူးလားသူအားလည်းသူများကိုမန္တန်ောက်တာလေအတရားပြောတာမရှိဘူးလားအဲခံပေါ်လာပါပဲလေဟုတ်ပေါ့လားသွားတဲ့နဲ့ပြောအထင်မှပြောမရှိဘူးလားရှိတာပြီးမှဟောငါမားတယ်သိလိုက်တယ်သူခံရတာမျိုးကြီးကြတာကြတာပဲလေအခုပြန်လာမှာဘူးသိတာပါအဲ့တော့ကို့လာတာပြင်းပြီဆိုရင်မှတ်ထားတော့ငါအကျွေးဆရပြီပြုတ်တဲ့အတိပြုတ်တော့အားတိုက်ခိုက်တဲ့ပုဂ္ဂိုလ်ကိုမမုန်းရအဲ့ဒီဆက်ပြတဲ့ပုဂ္ဂိုလ်မုန်းကြတူလားမှန်ပါဘူးခင်ဗျာဩငါကံတက်ပြီးတော့စိတ်တွေပြောင်းပြီးတော့ငါအကျွေးဆက်ပေးနေတာရှေ့ဆက်ခံရတော့မှပဲငါကြွေးကြည့်တယ်တနာရမယ်ခွန့်လို့ရမယ်တစ်ချိန်မှငါကဲမယ်လို့မြစ်တာထားရတယ်အဲ့ဒီအဖြစ်မှန်တော့ပေါ့လားအေးကြီးတယ်နော်အတရားနာပြီးရင်လည်းပဲတဲ့ဘုန်းတကာတရားပြောတဲ့တကားရှိပါတယ်ခေါ်ရေးတဲ့ဥပ္ပတ္တနာပု္ပ္ပာထက်ထက်ပြတ်တာကောင်းတယ်တဲ့ပြီးတော့ရှင်ပြတရားနာပြီးဥပ္ပတ္တနာကိုထက်ထက်ပြတ်တာတက်လိုက်တခါရှင်းရှင်းသွားတယ်ဗျာတဲ့သူအယံမုန်းတဲ့ပုဂ္ဂိုလ်ခွင့်လို့ရသွားတယ်တဲ့သူတခါအယံမုန်းတဲ့ပုဂ္ဂိုလ်တွေးတိုင်းမုန်းတာဒါပေမဲ့တရားပုံပေါ်ပြီးတော့ဒီပု္ပ္ပာဘုရားပြည့်တဲ့ပြင်းနဲ့တက်လိုက်တဲ့အခါကျတော့ဒီလောကကြီး၌မတရားမရှိမဖြစ်တဲ့ဘာမရှိအဲ့ဒါအဖြစ်မှန်သွားတော့ခွင့်လို့ရသွားတာဟုတ်ပါရဲ့လားအဲ့ဒါတရားကနာရင်မှတ်တာကျင့်မလို့နာတာကျင့်မလို့ပါလဲနာဒီတိုင်းနာလို့တတ်မှာမဟုတ်ဘူးနော်ကိုကျင့်မလို့ဘုရားဟောတာပါဘာလဲလဲကျင့်တာလဲမဟုတ်ဘူးကျင့်တာလဲချမ်းကုန်အတွင်းနဲ့အဖြစ်မှန်ထုတ်တာပြောတာအတွင်းနဲ့မှာပါလဲအဖြစ်မှန်ထုတ်တာဘာအတွင်းအရှုခံပေါ်တယ်မှတ်ရမယ်က
ဘာတွေးကြပေါ်ရင်ဗာလဲပြုကံပေါ်တာအဲ့ဒါဖြေထုတ်ရမယ်နားလည်မလားဒါကုပ္ပတနာကြီးရှိကောင်းရှိမယ်အဲ့ဒါကိုပုံပေါ်လိုက်ပုံပေါ်လိုက်ပဉ္စနေဆရာကြီးအာမရကြီးပုံပေါ်လိုက်ပါအဲ့ဒါရှုကံမယ်အဲ့ဒါမှမတရားဘူးလို့အဖြစ်တယ်ဘူးလို့ပူဇော်ခြင်းနဲ့အဖြစ်မှားလို့နားလည်မလားဩဒါမြတ်တာကကံယူပရိသတ်တာဖြစ်တယ်လို့ဖြစ်တာပဲပြုစုအပ်တယ်အဟံလို့အဖြစ်တယ်မေးကြမလားအဲ့ဒါအဖြစ်မှန်တယ်သောတပန်ဉာဏ်ဤကံနဲ့အယူပြုကိုပိုင်ရမြတ်သာထားလို့ပြောတာပါအဲ့လောက်ပိုင်ရင်တော့မှပဲအကုသမလာတော့ဘူးလေဒါပါမလားတိုက်လေတက်လေပေါ့ကို့မဟုတ်တာလူလေးလေးအင်အားပြည်လာလေးလေးကုသိုလ်ရတယ်လေဒါပေါ့လားမတရားတိုက်တာဆိုရင်ကတိပြီလေဟောအချိန်ကြာလာဉာဏ်ဤအကျိုးဆက်ရတော့မင်းဒါတော့ဘုဒ္ဓရှင်ကုသိုလ်ပုံမရဘူးလားအဲ့တိုင်းဖြစ်ရမှာလေကျန်ဆိုပါဦးဤလောကဉာဏ်တရားရှိမည်တဲ့လားမရှိကုသိုလ်ရဲ့ဖြစ်သွားဟောပြန်ဘုရားတော့ဟောပြီးပြီလက်ခံနိုင်ရလားညာနုပြီးရောရပါမလားခင်ဗျားပါကြောပြောဘုရားပြောတော့မကျင်တတ်သေးဘူးဘုရားဆိုထက်ပြီးစဉ်းစားစဉ်းစားပြန်ဆိုပါဦးဤလောကကြီးမှာဘုရားရှိခြင်းနဲ့ရှိလူတွေရဲ့ဖြစ်ပါဒီရှင်ဒီဝိလိကိုပြန်ကြည့်ပါဦးဘယင်ပါကတခြားတိုင်းပြည်ကို9နှစ်9လဝိုင်းထားတယ်အမေရတခြားအကြံဉာဏ်ထပ်ပြီးတယ်အလဘကနေရိတ်ခါရှူလို့လေလက်နဲ့မချတာပိတ်လိုက်ဆိုတော့ခုနှစ်ရက်နဲ့ရောက်ရက်ဆက်ပြီးလက်နဲ့ချတာအတွေးကြီးနော်အဲ့ဒါအများအားလို့ပြုံးပြောပြီးတော့အချမ်းသာတော့ပုံဖွားမဲ့စားအကောင်တို့ကသိတတ်ကြလက်နဲ့ချလို့လို့လူကျင်တာရမှုပဲတိတ်ဆိတ်ဖို့ကြံနေတာလေဟုတ်လားအဲ့တတ္တိယတန်ပြန်ကလူများများဆိုတာတန်ပြန်များတာပေါ့အဲ့တန်းကလိုက်ခဲမှာခုနှစ်နှစ်ခုနှစ်လနေရအမေကမသားနဲ့မတော်နဲ့ခုနှစ်မွေးရတာအကုန်ပြန်လာတာပဲလေဟုတ်ပါ့လားတော့ဤလောကကြီး၌တတရားရာမရှိမဖြစ်တဲ့ရာမရှိဘုရားရှင်တောင်းမှအကွက်စင်ခံရဘူးလေဖြစ်ဘူးလေဘုရားရှင်တောင်းဝတိကြွငကုရှိတဲ့ခိုင်း6ခိုင်းရှိတယ်ဘယင်းနေတော့ဟိုတော့မတိခုတ်ခဲ့ကြတာပေါ့နော်အဲဘုရားကြွလာတော့ဘုရားရှင်ကတစ္ဆာအမှန်တရားရင်ဟောလက်တွေ့ကျင့်တဲ့ပုံပုံတွေကအကျိုးကြီးတော့ဘုရားရှင်အကုန်ပြုံးကြတာပေါ့အဲ့တော့ခမေကခိုင်းချောက်ခိုင်းမှာအသွားလန်နေတော့လက်လန်ကရှားသွားတာပေါ့ရှားတော့သူ့စီပိုင်းတိကျိတ်တယ်ခေါ်တာပေါ့တိကျိတ်တော့အကျိုးစီပိုင်းတိကျိတ်တယ်ဆိုတော့ဘုရားကအတွင်းထဲမှာပုံကြတာပေါ့နော်အဲ့တော့သူပြန်ပြီးတော့စီပိုင်းကားအောင်တဲ့ဘုရားကဖြည့်ဆည်းမှရမှာလို့အကျံပေါ်တော့ခိုင်းချောက်ခိုင်းဘုရားကြီး၆ယောက်ကနမကြီးတဲ့သုံးတိဆိုတဲ့ပရိမာကြောင်းကိုသွားတယ်။သွားလဲဘုရားလူကြီးကလာ။ခဲချောက်ခဲဆရာကြီးကိုသုံးတိကဘုရားလူကြီးကလာတော့အဲရောက်သွားတဲ့အခါတက္ကမျိုးပဲထိုင်နေကြတော့အရှင်ဘုရားတို့ဘာဖြစ်လို့လဲဘုရားလဲ။မင်းတဲ့အခါကျတော့မသိဘူးလားတဲ့အကြောင်းကိုမသိပါဘုရား။ဘာရမကြောင့်လက်လက်ပါနေသူဆုပ်ယုံကုန်ပြီတဲ့။ဘာလို့ပြန်ရမလဲဘုရားဆိုတော့အကျဉာဏ်ပြတဲ့အတိုင်းစအောင်တယ်ပေါ့။နောက်တည်းကစပြီးတော့ဘုရားကျောင်းတော်သွားတယ်ဆက်လက်ပတ်ပါဝတ်သွားတယ်။ဘယ်ရင်သွားလဲဆိုတော့ညနေစောင်းလူတရားညနေပဲတရားနာပြတဲ့အချိန်သူကအဝယ်ပြတယ်။အောင်ရီပြောခြင်းပေါ့နော်။သတိပဲသားလို့လဲသူမေး။ဒုက္ခိတမဟုတ်ဖဲနဲ့မမေးပါနဲ့။ပြီးတော့တရားသွားဤပေါ့နော်။ဘယ်နဲ့သောသောဆိုဘုရားပြတဲ့အာရုံစက်တဲ့ပုဂ္ဂိုလ်တွေလာလို့ရှိရင်သူကကျောင်းဘက်ကအလားပြတယ်။တော်ဒီဘုရားပြန်လာလဲဆိုကုကိစ္စကမွေးပါနဲ့အဲ့လိုတန်တရားဖြစ်အောင်ရဲ့ရင်လေးအသွားလာလုပ်ပြတယ်တလားလောက်ကြီးလာတဲ့ခါကျတော့ဘောရမနဲ့သွားရည်တယ်လို့ပြောချလိုက်တာအဲ့တော့ပုထုဇဉ်ဆိုတာတည်တဲ့အတိုင်းဒီသင်ကြားလဲယုံရုံနာနေလူတည်မရှိတဲ့ယုံနာမလားအညာတန်တရားဖြစ်တဲ့ရင်ကြပါတော်ဒီပြောက်သွားတယ်အဲ့တော့ဒိဋ္ဌိတကယ်လို့နေရတက္ကဝါဒပညာရှင်ဘုရားအမိခံတဲ့ပုဂ္ဂိုလ်ကိုခေါ်ပါတယ်။
ပရိခေါ်တဲ့နိဗ္ဗာန်ကိုဖန်တီးတဲ့ပုဂ္ဂိုလ်တွေပြောတာနော်ဉာဏ်နဲ့ဉာဏ်တော့မဟုတ်ဘူးအဲတုံးလေးပျောက်တယ်ပျောက်တယ်လို့ပညာတော့ဗမတန်တရားရှိလဲဆိုတော့ဒီဘက်ကဘုရားကြောင်းတော်မှာလို့ပြောတော့ပါသာချခိုင်းတာပေါ့ဆရာလိုက်တော့ပန်းနိုင်ဆိုတဲ့မြောင်းကြီးရှိတယ်ပန်းနေရာမြောင်းတော့ကြောင်းရဲ့ပန်းနေတုံးကအဲ့မြောင်းထဲမှာတည်နေတာအလောင်းသွားပြီးတော့အလောင်းထံမြို့ထဲမှာနေပြီးတော့ဒုက္ခဉာဏ်ရတယ်။ဘောရမမတရားပြုတယ်။သာရိယာတက်ဖြစ်တယ်ပညာတော့ပုရုဇဉ်ဟာဒီတိုင်းတည်းတကယ်ယုံမှန်းတာပေါ့တော်များယုံကြတာနော်။ဘုရားတသမီးရတဲ့ဘယ်ယုံမလဲ။ဒါယဟန်တော်များမြို့ထဲဆုံးကဝဲတော့တော်များများကသိဆိုးကြတာပေါ့။ယုတ်တမာရီအဖေကမတရားပြုတာတက်တယ်နဲ့ဒေါသဖြစ်ကြတာအဲ့တိတ်တိတ်ပဲသူတော်ကောင်းများသူသာစားတော့ပြန်သွားညချမ်းကြတော့ဘုရားကိုလျှောက်တယ်ဒီအကြောင်းရာလျှောက်တော့ဘုရားကဓမ္မတိကျန်စကားဒီဘုရားပြီးတယ်အရှင်ပုဂ္ဂိုလ်ဒီတဲ့ကိုယ်လည်းတိတာမြင်တာမဟုတ်ပါပဲလေရဲ့တိရအောင်မြင်ရအောင်လည်းသူသက်ပြောဆိုဤအရှင်ပုဂ္ဂိုလ်ဒီမကောင်းမှုကိုကိုယ်လည်းပြုပြီးမပြုဘူးလို့ပြောဤမကောင်းမှုကိုယ်လည်းပြုပြီးတော့မပြုလို့ပြောဤသူသားဆိုဒီတဲ့ငရဲတို့လာရမယ်ဒီတိုင်းလေးပြောတာဘာမှမယူရဘူးပေါ့နော်ဆိုတော့သူကဆက်လိုက်တာရုပ်ပိုင်းဆိုတော့နားထောင်ပြီးတော့ဒါကျင်းစားပဲတဲ့သူကလည်းကျင်းစားပဲပေါ့နော်ငါတို့မဟုတ်တာလည်းငါတို့ငရဲကြံ့တော့သူပြောရင်ဒါဆိုတော့ဆင်းလာပြီးတော့ဟုတ်သားပဲတဲ့ဘုရားမတရားလူသားတို့မြင်တာလည်းမဟုတ်အံတော်များတက်တယ်လည်းမြင်တာမဟုတ်တော့ဒါဟုတ်သားပဲငါတို့ညံ့ပြီးပြောရင်ရင်သွားကြနောက်ခုနှစ်ပြည့်တော့ဘုရင်ကလည်းပဲထောင်ရင်းထုတ်ထားတာသုံးခိုင်းထုတ်ထားတာဟုတ်အဖေးရေးဆိုင်မှာအဖြစ်ပေါ်တာအေမူးကျေကုန်ပေါ်ကြားဘူးလားမလားတေမူးရမှာမပြောရင်တော့မင်းကဝေ900ရလို့ရိုက်တတ်တယ်ကောင်းလို့ပြောလိုက်တော့မှအန်းသွားတာပေါ့တလဲစစ်သေးရောကုတ္တပီကိုပြန်တန်ခိုင်းတာဝေ900ပြီပြန်တန်ခိုင်းတာလက်လာပါအရင်ကြောက်လာတာအဲ့တော့မှဘုရင်ကလည်းအဲ့ဒီဒီအကုန်လုံးတိုက်ပြန်နေဖြစ်တာဘုရားကြောင်းတာပူတိုးတယ်ပေါ့အဲဘယ်ကံကြောင့်ဖြစ်တာလဲလို့အဲ့ဒါကဘာပြဿနာပုံပုံတော့ပြည့်တဲ့ပြန်လာတာဤလောကကြီးနိုင်အဖြေမစံမလွဲနေနဲ့နော်အဲ့ဒါဘုရားမင်းရှိတယ်သူအလောင်းတော်ဘုရားအရင်မူတဲ့အချိန်ပြိသင်္ဂဗုဒ္ဓတစ်ပါးကဒီလှူလဲမှာတော်လန်းနေမှာပေါ့နော်တင်ကန်းပြီးပြင်းနေတာအဲ့ဒါသုံးသောတိဂမကလည်းအဲ့ချူကဖြတ်သွားတာပြင်လိုက်တော့တဂမနဲ့ခုံကြီးနဲ့မလမ်းမကမ်းဘာတင်ကန်းပြင်တာဆိုတော့အဲ့ဒါကိုသူကအထင်နဲ့ဆက်ဆက်ပြီးသွားဘာညာဘာညာဆွဆွဲတာအတတ်ဒီကိန်းတော့လာတယ်တမ်းများအဆက်ကအားကွာတယ်လေးပြန်ပြီးအောင်နော်သိသံဆိုရင်အစဘလောက်လဲဒီအခဏ်နာတိလမ်းမဲ့ရင်ထောင်းနာတိလမ်းရှိရင်ဒိင်္ဂနာသမာဓိဇာမရှိခရစ်တုရဲ့အရိယာကြည့်အောင်ဆိုရင်သောတာပန်ဘလောက်လဲအတင်းချင်းကအထက်မဲ့ဆိုရင်ဘုရားပြည့်စင်တာဆိုရင်သူ့သူရဲ့မိပါလိုက်တယ်သိရင်ထားတာနော်အဲပြည့်စင်တာဗုဒ္ဓဟိုအလောင်းတော်ကပြန်ပါလိုက်တော့အဆအနည်းမလားများမလားအဲ့ကံအလှည့်ကြလာဟုတ်ပေါ့လားတကယ်မှန်းနဲ့သွဆဲလိုက်တဲ့ကံတည်းကဝင်တာအထင်နဲ့သက်သက်သွဆဲလိုက်တာတကယ်တော့မဟုတ်ဘူးနော်အဲ့တည်းသွဆဲခံရတယ်မသက်ကံပဲဟိုမှာခေါ်နေကြဘုရားရှင်တော်ကြောင့်လို့ရလားရဘူးတော့ပေါ့လေအဲ့တော့ဘုသူ့ကိုမှဘာမှဆွတ်ဆွဲဆဲနဲ့ဒေါသနဲ့ဖြစ်မဖြစ်ကြတယ်နဲ့လည်းလားအထင်နဲ့လည်းပဲသွားပြီးမပြောကြတယ်တင်းကျန်းနဲ့လည်းမပြောကြဘူးဘုသူ့ခံမှလည်းတော့ပေါ့လေနဲ့လည်းပါတယ်နော်တင်းကျန်းကအရန်ဆိုးတယ်ဆိုလိုက်မဆိုးလိုက်တဲ့ကိုပဲမျိုးစိကြမှာကိုပဲခံဒါနဲ့ပါပါပါညီစေလိုက်ပြီးမပြောကြနဲ့မျိုးတွေကြပါလိမ့်မယ်ကိုပဲခံရမှာဟုတ်ပါရဲ့လား
နားလည်ပြီနော်ဒါမှမဟုတ်အတွေ့အလုံးဒီကိုယ့်ရဲ့ဘယ်ချင်းတွေ့နော်တွေ့သည်များအာနာတွေ့သည်မကြဘူးလားအခုအနာကတိဆောက်နေတာတော့အဲမွေးတယ်တူနော်တာတိမွေးတယ်လို့ပဲကုသိုလ်ရာမွေးပါတဲ့မေတ္တာနဲ့ပေါင်းထားကြပါဟုတ်ပေါ့လားအဲကုသိုလ်တာတိမီရတော့သူ့တဲ့တာဝန်မကြီးပါဘူးအေးလည်းအေးပါတယ်ပါလည်းပြပါသူကကုသိုလ်တာဝန်ပြန်ရင်ပါပါဟုတ်ပေါ့လားအဲတော့မွေးတာပါနေတယ်ပေါ့နားလည်ပြီနော်သောပါမိနာတိပင်းလေးတွေရွေးရချမွေးတယ်မလားအပင်လေးအဲ့တူရောဆရာမိစကားတော့ကြာလေကောင်းနေပြီနော်လူလောကမှာစိတ်ချလက်ချနေတကယ်ချစ်စရာကောင်းတာကကုသိုလ်တာတယ်မိပါလေကုသိုလ်တာမိပါဗျာအခုမွေးလို့မရဘူးလားမရပါဘူးဟုတ်ဒီတော့တစ်ခါအပင်မွေးလို့ကိုရတာလေမွေးတိုင်းမွေးတိုင်းအမှန်သွားပြီးအယောင်တောင်းလာတဲ့ဒီကိုကြီးလာတဲ့ညံနေပွင့်လာတဲ့ရှင်းတယ်ကအကုန်ကောင်းတာလေသူ့တက်တော်မကြီးတဲ့ပြင်သူကပြန်တောင်းယူလိုက်မယ်တော့ပေါ့လေဘလို့တင်မလားနဲ့လေပြီနော်အဲ့တော့မတိတော့အာဘျောင်းမြန်ကြည့်ပြီးပြန်လာတယ်ခေါ်တယ်ဘလို့ခေါ်လဲပြန်လာတယ်နော်မိမဆရာသမားအကုန်လုံးကဘွားများစွာကမိဟောင်းပါဟောင်းနေတဲ့ဘွားများစွာကမိဟောင်းပါအကုန်ကမျိုးတော်လာခဲ့တာကြီးပဲအေးဆုံးမကင်းညာဘူးလေအဲ့အဲ့ဒါကိုမတိဘူးအကိုကြိုက်ကိုဝါရတဲ့မတည်တဲ့မတည်တဲ့ကဘုသောတာဖြစ်အရိယဝုထင်တိုက်ခိုက်ကြဒီဟာကြီးတယ်လည်းနားမလဲဆိုတော့ရှုပ်ပြီးကုန်တော့လောကမှာတဲ့တန်ဆေဘတက်တဲ့တည်းဘုရားသရတမြင်တာအရာခံပြန်ကောက်တော့နော်မတိချာတော့အဖေတော်မှသူကဇီဝဓာတ်ပဲစားပဲဆိုတော့အဖေကစများတယ်လေသောတာပန်ဆိုအရိယဖြစ်တဲ့အပြင်တဲ့ကျန်တာပါနော်အပြင်ဆုံးတော့ဘုရားနဲ့တကယ်တည်းပြတယ်တင်ပါသွားတာပေါ့အမြတ်ဆက်နေလားများလားများပါဘူးလက်ချိန်ပြီးတော့ပြန်လာတာပြီထောင်ချထားတယ်အစမစားအောင်လုပ်ကြတယ်လမ်းလျှောက်တတော်ဇီဝဓာတ်ပဲဆက်ပဲဆိုကောင်းတော့ပေါ့ဆက်ပြီးခဲ့ချင်ဆိုနော်အဲ့အစကြီးကများလုံးအာကြီးတော့တဲ့အဝိဇ္ဇငရဲမှာကဘာနဲ့အမြတ်ခံရမှာအာမြန်လို့နော်အဖေအနေတွေ့ဘုန်းကြီးရှိတဲ့ပုဂ္ဂိုလ်ဆိုတာပါရမီအနာတောတာမဖြစ်မဲ့ပုဂ္ဂိုလ်နော်အဲ့မှာဘုရားတရားနာတော့အဖေတတ်မိတဲ့ကံခံထားတော့တောတာမဖြစ်မသွားဘူးသို့တော့ကံယူပြီးတော့ကောင်းတာလည်းသွားတယ်အဲ့မှာတော့ပေါက်တော့ပြင်မတဲ့ကံအတွက်ဘုရားဒီမှာတောင်းပန်တော့တယ်ပြင်မတာတရားတော့တာတရားပြောကြည့်ပါဦးမာနပါဗျာဒီဘက်မလားလို့ဘုန်းကြီးစဉ်းစားတာပေါ့နော်ဆရာခင်ကြီးကအမိရှိဘူးတယ်ဘုရားရှင်ရဲ့တန်တန်မှာခုံပေါင်းစုနေတာကောင်းတယ်လို့ဆိုတော့တန်များအမတန်များတော့ကြောင့်ဘုရားကိုချစ်တဲ့စိတ်နဲ့ကိုယ်ပန်းနေလို့အကုန်ဖြတ်စီပစ်တာပေါ့ဖုံးနေရတပ်ပုံလေးကိုဖြတ်တယ်လို့အကုန်ဝန်ခံပြီးတော့ဘုရားကိုတောင်းပန်လို့တန်များတက်အများကြီးရအများကြီးပြတ်ကုန်တာပေါ့သွားတာပေါ့နော်ပြေတော့နောက်သားမရကြီးတဲ့ဘာလဲနောက်သားမရကြီးပါဘုရားမနာရမှုတို့တို့ဒီစကားအတိအကျကြီးတာပြိပိသားဟောင်းနောက်သားရပူနေလက်ရှိချိန်ပါသွားမှာပေါ့ပြိပိသားဟောင်းနောက်သားရပူနေလက်ရှိချိန်ပါဘာပါသွားမှာပေါ့ပြိပိသားဟာမပြီးနိုင်ပဲနဲ့ဒီထဲနှလုံးပင်းနေမှာဆိုလက်ရှိချိန်ကအလကားဖြစ်သွားမှာပေါ့ဟုတ်ရဲ့လားသူအတိတ်တွေကိုပေါ်နေတာစိတ်ဆန္ဒရမနေဘူးလားအဲ့ဒါကိုအသုံးချရတဲ့ဘာမှမပေါ်ဟုတ်လားသူဖုံးထဲမှာထည့်စစ်တဲ့တွင်ထားတယ်ပေးချက်ထားတယ်ဖုံးကြည့်တယ်တရားမနာပဲနဲ့ကဲဗုဒ္ဓရှောက်ကြည့်နေအဲ့ဒါအလကားဖြစ်သွားမှာပေါ့အဲ့တိုင်းပဲပေးတဲ့ဆွမ်းအားကိုနောက်ကျောင်းတွေပူနေမှာတော့အလကားဖြစ်မှာပေါ့တော့ပေါ့လေနားလည်တယ်နော်အဲ့ဒါနှောင့်တမရနေတာကောင်းလားမိမိသားပြန်တွေးပြီးတော့အားမရတာကောင်းလားမလုပ်ရဘူးနော်မနာရမှုလို့ပြုပါတယ်ဖះကဓာတိပေးခဲ့ရတယ်ဖះပြိမမစံခဲ့ရနော်ပြိုပြီးတော့ဖះအရင်ပြိမစံပြိမစံတော့အဲ့တော့ဒါမျက်နှာအတ္တမနာတေးရင်တဲ့ပေါ်တဲ့ငရေလောဟကုန်ပြီငရေမှာပဲအတ္တ၆တောင်းကျန်တယ်အတ္တတော့ပဲကျန်တော့ပဲနော်ပြတ်တက်လာရင်လည်းဖះရှင်ကအတ္တကိုချက်တာကြောင့်ဝိသိတာဝိအမိနဲ့ဝိသိတာဝိအမိနဲ့
ပြည့်နေတာဘုရားဖြစ်မယ်လို့ဖြားပြီးပြည့်ရတယ်။အဲတောင်းမှန်ကတော့ရှုံးလား။ရှုံးပါဘုရား။ဘာပေါ့လားတောင်းမလို့အစဉ်လာအဖြစ်တောင်းမှန်ကတော့ပြည့်တယ်လို့သိရတာ။နားလည်ပြီနော်။တခါရှိသေးတယ်ဒီလိုဖြစ်မှာ။ဉာဏ်တရားကတော့တွက်ကြည့်။ယောဂါရှိတယ်လေနာယောဂါရှိတယ်။ကိုရင်လေးတစ်ပါးနဲ့ဆုံးကံဝင်။မနေ့ဆောသောအိမ်တွင်ကဆက်မြုပ်လေးပူလေးလောင်းလိုက်တာ။သံမြုပ်အဲ့တော့ဘူရောတောင်းရင်တော့ဒေနာရပျောက်မယ်ဆိုတော့အဲ့မနေရတဲ့တုံးဒီမှာတိုင်တပိတ်ကလေးစောင်းတော့လေတော့တိခိရဝန်နဲ့မညီတော့ဘူးပေါ့ဝင်လေးကမစောင်းထိုးပြီးတော့ဒွါသာနေတဲ့တုပ်ပုံကြီးကအသက်မပြေဘူးဆိုထွက်သွားတယ်မေတ္တာသက္ကမတည်းတည်းတည်းမနေဘူးနော်တန်ခါဆက်ကသူပဲနေမလဲတန်မြာစုပါတော့ပြေးလိုက်ပါတယ်ရန်တိုင်းကမပြောဘူးသူညာညာညာမှကိုယ်လေးကိုခေါ်တယ်။သာသနာမှာထောက်ပြရရမလားဆိုတော့ဒီတရားအခြေခံလောက်ပဲကြည့်စီတော့အေးအေးဆက်အားထုတ်မနေနဲ့တော့။ပြန်ပြောရတယ်။ဒီယဟန်တပြန်လာပြီဆိုတော့မှလန့်သွားတယ်။အဲ့မှာတုံးတာတိထားတော့တောင်းမှန်ကတော့ပြေးတာပေါ့။တောင်းမှန်ကတော့ဒီမှာလည်းပြေးသွားတယ်ဒီမှာထားနော်။လွတ်ဖြေးပေးရတယ်လေမလား။အဲ့တော့အခုကုံပေါင်းသူရဲ့ဘုရားတတ်တော်မှာသူတောင်းမှန်ဆိုတော့အဲ့ဒီမနေ့ဒီမှာလည်းကြောပြေးမယ်ပြီးတော့ဘောရီမှာနေခင်ကြံထပ်ကြောမယ်မကောင်းလားတကယ်တည်းပုံကောင်းတော့ဘုရားတဲ့အပြည့်စုံနေသွားထပ်ကြောမှာပေါ့ဘုရားကမသိခင်တော့ဒေါသနဲ့ပြောတာတွေကနည်းလားညာလားညာပါဘုရားဒီမှာတော့မထေအမေတို့ကလည်းနေလှုပ်လိုက်တာဘယ်လိုလဲဆိုတာဒေါသမပါဘူးလားပါဘူးအဲ့ဒါမတရားဥစ္စာမှားတာတွေအဲ့လိုက်နေရသူ့နေလို့ရှိရင်တဲ့လောကမှာဒဏ်ဆယ်ပါးတင်တယ်အတဲ့နာလို့ဆယ်ပါးဖြစ်တယ်ဗျာဟုတ်ပဲခဲ့တာနော်အခုလင်းကဆက်ပြီးတယ်ဆီဆရာများကဘုရားပါတိကိုသူကမဖတ်နိုင်ဘူးလေအဲ့နောက်ပြန်လဲပဲတောင်းတော့ဖတ်ရခက်တယ်တင်းကစီပြီးတော့သွားပေါင်နေတာပေါ့ဒါဆီဆရာလက်ရနော်ပူဇော်ကြည့်အောင်ဘေးအန်ဖြစ်လွယ်အာမေရှုံးချင်းချူရင်းချင်းကလူနာဒီဘာလူတာဆုံးဆုံးနေဆိုရဲကွာအခုကမှားတဲ့တရားပါတယ်။တော့အင်္ဂါကျွေးတတ်တဲ့၊နူတတ်တဲ့၊ယူတတ်တဲ့၊ပုဂင်းဖြစ်တတ်တဲ့၊ဆွဆဲတဲ့ပေတဲ့တင်တတ်တဲ့၊သာသမီတည်ခွဲခွဲတဲ့အခုလည်းဖြစ်တတ်တဲ့၊စည်းစိမ်နဲ့ပြတ်တယ်။အိမ်လဲမိတော့တတ်တဲ့။ဒီတန်ခဲပါဟာအချိုးကြအတိုင်းတရားလားဖြစ်စီအကုန်ဖြစ်စီပေါ့နော်။တင်တတ်တယ်လို့မှတ်ကြရမယ်။ဟုတ်ပါလား။အမပြေနေသေးဘူးသိခဲကြရှိသေးတယ်ဆိုရင်တော့တခုတော့ပါလို့ပေါ့ဟဲ့လဲမလားအဲ့ဒါဒီပျောက်ခြင်းကဘုရားဖြေရှင်းလို့ရတယ်တာဘုရားဆိုပြီးအမရှိတယ်မကောင်းတဲ့ကံမျိုးကွာတဲ့ဘာနဲ့ဖြတ်မလဲလို့မေးတယ်ကံကိုကံနဲ့ပဲဖြတ်ရတယ်ကံကိုအာဟုကိုကုသိုလ်နဲ့ပြန်ဖြတ်ပေါ့ဟုတ်ပါလားတမန်ကတော့ပြီးပါတယ်လို့လည်းမှတ်ထားရမယ်နော်နာပြီမဲ့တော့တစ်ချိန်ကြာမှာကျော်တော့ကြာနော်တန်းချီကြတော့ဒီကဲတော့ဘုရားရှင်ဟောညာဆုံးပါလာမှုတဲ့အတိုင်းသကားမှုရှာသာမှုသာမှုပါစေကုန်လားပြည်ညာပေါ်တိုင်းပေါ်တိုင်းမတော်နေပေါ်ရင်ဆက်တွေ့တဲ့အခါမှာမေတ္တာပောင်းရင်တော့ကုသိုလ်ကောင်းမှုလို့ဖတ်ကြကိုယ်ကျိုင်းတဲ့မတည့်လို့မတရားဥထင်ပြောတောင်းနေဒေါသမာနပေါင်းရင်တော့အကောင်းဘူးလို့ပဲကြားတော့ပေါ့လေ။ကံနဲ့ယူပြီးနားလည်ရမယ်။ဒီလောကကြီးတိုင်းပြည်နာရှိပြည်နာရှိဤသည်ဖြစ်သည်။နားလည်မလား။သူနားလည်မယ်ဆိုရင်ကအာဟုဒနာလေးလား။ဟုတ်ပါဘူး။ပြီးဖြင့်ဘောရဓမ္မသင်္ခါရအာယုံတို့ရမွေးတဲ့ခန္ဓာ၅ပါးဟာတတ်တော်ပါလား။ဟုတ်ပါဘူး။
ကဲသိနေရှင်သာသောကြောင့်သတိသိဖြစ်သောကြောင့်အဟောင်းလက်တည်းလားကဲပြီးပြီလားအချိန်ကာလမှာကြားခဲ့ပြီးခဲ့တွေ့ခဲ့တဲ့ပြည့်ရအားလုံးဟာပြန်ခေါ်လို့လာပါမလားမလာပါဘူးပြန်ခေါ်လို့ရပါမလားမရပါဘူးအတိတ်ကပြည့်ရတရားတကယ်တကယ်ကြားတော့တကယ်တွေ့လို့ရသလားမရပါဘူးအဲ့ဒါပိုင်မှုလို့လားနော်ကိုယ်တွေ့လို့ကိုယ်ပေါ်တာအတိတ်တည်းရှိနေအဟောင်းအနာဂတ်စာလည်းစကားပဲရှိတယ်အာဝဘမတိုက်သေးပဲနဲ့ပြီးပါလားပြီးပါဘူးကိုတွေးလို့ဥပ္ပောဟုပြောင်းအနာဂတ်အကြောင်းရောဟုတ်ပါမလားဟုတ်ပါဘူးပြစ္ဆုတ်ပံပါလည်းတွေးနဲ့တရေနဲ့ကွာရှေ့ဆက်မှလားအဆုံးသတ်တယ်ကလာသုမလွတ်တာအမှန်လေးအဲ့ဒါနှုံးပေးနိုင်မယ်ဆိုရင်တော့ဝတ္တုံးပါလွတ်ပြီအဲ့လေမလားအဲ့လေမနော်ဒါအမှန်ပြုစင်တဲ့ဣလိတာကုန်ခန်းစီနဲ့ကျင့်နေမယ်ဒီမှာထားရသာမုရှာသာမုရှာဘုရားစိတ်ကူတာ။ဘုရားကဘုရားကနားထောင်တဲ့ကုလိုတရားကြီးများတယ်များပြီဆိုရင်တဲ့။ဆွဲအားများသောကြောင့်စိတ်တိုင်းညသူ့လိုမကုန်ပြည့်စုံကြပါလိမ့်မယ်။ဘယ်ညာကိုညာလဲဆောင်နိုင်ကြပါလိမ့်မယ်။ဒါဆိုအရတ္တဘုဒ္ဓံပေါင်းပြောင်းပြီးဓာတိမလား။ခန္ဓာဇတိငြိမ့်နိုင်ကြပါစေ။ဘုရားကရောက်လို့ကျေးဇူးကြီးမဲ့ဘုရားရှင်ကိုကြောကြမယ်။နမောအတ္တဘဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓေ။နမောအတ္တဘဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓေ။နမောအတ္တ